ဒီနမောတတနဲ့ပဲရှိခိုးလေးရှိလို့အမြင့်မြတ်ဆုံးအရိယဘုရားရှိခိုးလေးခေါ်ရနေ။ နောက်တစ်ပံဒီနမောတတဗျာရှိခိုးတဲ့မှာဗုဒ္ဓရဲ့ဂုဏတော်ဘုရားတွေကအရဟံဂုဏတော်သမ္မာသမ္ဗုဒ္ဓဂုဏဘဂဝါဂုဏရဲ့လို့ဂုဏတော်သုံးပါးပါတဲ့အတွက်ကြောင့်ဂုဏတော်သုံးပါးဗျာရှိခိုးလဲခေါ်တယ်။အိမတန်မှာကောင်းကျိုးများလုံးလို့ရှေးဆရာတော်ကြီးများကသီလဗိဒ္ဓစီစဉ်နေမှာထည့်ထားတာ။ဘလောက်ထိကောင်းကျိုးများတယ်လဲတဲ့လက်တွေ့လေးပြောမယ်လက်ဦးလေးတွေအောက်ခဏကြာနားထောင်။ဘုရားလက်ထက်
ော်ဆုံးဆိုတဲ့အေးတဲ့ဘွေသူကြီးလည်းရပြီးတော့ဗိဓိနိဗ္ဗာန်ဝန်ဆံသွားပြီ။အဲ့ဒီကောင်းကျိုးတွေဟာဘာကြောင့်ရတယ်လဲဆိုရင်ဂုံတော်ပွားလို့ရတာ။ဘာပွားလို့လဲ။ဟောဒီပြည့်တဲ့ဒီသွားရင်လာရင်စားရင်တိုင်ရင်ရောင်းရင်ဝယ်ရင်ချိန်ရင်ပြုံရင်ထဲထုံရင်ကောက်ဆိုင်ရင်ဂုံဘော့လေးတက်ပင်ပြိုးပင်နှုတ်ရင်စဘော့။ဒီနံမောတတလေးစေတဲကရွတ်နေလို့မရဘူးလား။အဲ့ဒါအချိန်မှန်သမျှတဲ့ကကုသိုလ်တရားတွေထုတ်ယူနေတာပဲ။ကောင်းကျိုးရဖို့နားတော်စမ်းမအောင်။အဲ့ဒီသုဘုဒ္ဓမထေရဲ့ကောင်းကျိုးတွေကိုကြပြလေးစီထားတယ်။တက်ကုန်းဆရာတော်ကြီးက"ဂုံတော်ဘွားထုံးစိတ်လို့ဆုံးပြေနှစ်ဘုံကဘာ၃000သာဒီ။သူဒီဘဝတစ်ခုကဂုံတော်ဘွားခဲ့လို့နှစ်ပြည်မှာနှစ်သအဖြစ်အခါ၃000နှစ်စီးစဉ်ခံစားရတယ်။ဒါကြောင့်သူများအတင်းတွေပြောမယ်အစား။သူများမကောင်းကျောင်းတွေတွေးပြီးတော့ဒေါသထွက်မယ်အစား။"ကိုယ်ကြီးစီဥစ္စာတွေတွေးပြီးတော့လောဘအကြောင်းတွေတွေးမယ်အစာပြည့်တဲ့တို့နမောတတလေးစေတဲကယူနေရင်မကောင်းဘူးလားဘာလို့ကျေးဇူးများလဲပတ်စံလည်းမကုန်ဘူးယူတိုင်းလောက်တန်ဖို့ရှိသွားတယ်လေအဲ့ဒါနှစ်ပြည်မှာအခါသုံးသုံးနှစ်စည်းစဉ်ခံစားခဲ့ရတယ်တရားမ80တရားမင်းဘဝအကျင့်80ဖြစ်ခဲ့ရပါတယ်ဂုံတော်ဘွားလို့စကြာဝယ်1000တကဘာလုံးအချို့တဲ့စကြာမင်းဘဝအကျင့်မော1000ဖြစ်ခဲ့ပါသည်အခောင်ပရိတ္တိအကျဉ်ချင်းဖြစ်ရိုးရိုးဧကတိဘယံဘဝအကျဉ်မောင်းများစွာဖြစ်ခဲ့ပါသည်မကြအဘေဂုံတော်ဘွားတဲ့ဘွားကစပြီးတော့အဘေတကပိတ်သွားတာကဘာနဲ့ချီတယ်စီစဉ်ဝယ်လဲရော့မရှိဥစ္စာဖြစ်ရဘွားပြည့်တဲ့တို့ကြီးစီစဉ်ဥစ္စာတွေဟာဘလောက်လူလူတန်းတန်းသုံးသုံးမကုန်မှုတယ်မလျော့ဘူးတယ်အံ့ဩစရာပဲပညာဇံမှုကုန်တို့နဲ့ပဲနိဗ္ဗာန်ဝင်သည်ဂုံတော်ဘွားတို့အကျိုးဒီဖြူဒီဘုရားသာသနာကြတော်လည်းပဲအိန္ဒိယနိုင်ငံမှာတထေသာဖြစ်တယ်။နောက်ယဟန်ပြုခွင့်ရတယ်တရားအားထုတ်ခွင့်ရတယ်ယဟန်နာဖြစ်တယ်ဘိညာဉ်၆ပါးရတယ်ဘုရားရှင်ပြီးရင်ဘိညာဉ်ဝင်စားတဲ့နေရာမှာအပြည့်ကင်းစွာနေတဲ့နေရာမှာအတော်ဆုံးဆိုတဲ့အိန္ဒိတဲ့ဝယ်လူကြီးရပြီးတော့ပရိနိဗ္ဗာန်ဝင်ဆံခဲ့တဲ့ကောင်းကျိုးတွေဟာပြည့်တဲ့တို့ဂုံတော်ဘွားလို့ဘာလို့လို့ပွားကြတော့တရားနာတယ်ဆိုတာအဲ့လိုသိပြင်ကျင့်ပုံနာတာဟုတ်တယ်မို့လားခုတရားဝဲပြီးကိုယ့်ရကိုပြန်ညမယ်လေအဲ့တော့စောစောသင်ပြတဲ့အတိုင်းလောဘပြည့်စရာဒေါသပြည့်စရာတွေးမယ်ဆိုတာမတွေးတော့ဘဲနဲ့ဂုံတော်လေးပွားလိုက်မယ်ဆိုရင်တန်ဖို့ရှိလိုက်တာအာကုသိုလ်နေရာမှာကုသိုလ်တွေအစားထိုးသွားတာဘလောက်တန်ဖို့ကြီးမားသွားလဲယူကြပါစမ်းမအောင်ယူကြစမ်းမအဲ့လိုနမောတတလည်းယူပြီးဆိုရင်လည်းအဲ့နဲ့အတိပဲမြန်မာပြန်လေးသိပြီးတော့ယူရင်ကောင်းကျိုးတွေပိုရတယ်ခဲ့နမောတတမြန်မာပြန်လိုက်ဆိုအောင်လူနဲ့မြန်မာတတဝါအားလုံးတို့ဤပူဇော်ထူးကိုခံယူတော်မူထိုက်သောအလုံးစုံသောတရားတို့ကိုကိုယ်တိုင်မှန်စွာသိမြင်တော်မူသောခေါင်းတော်၆ပါးသခင်ဘုရားရှင်ကိုကျခိုးပါ၏ဘုရန္တရဏကိစ္ဆာမိဓမ္မန္တရဏကိစ္ဆာမိတံကံန္တရဏကိစ္ဆာမိအဲ့တရဏဂုံအကြောင်းလေဟောအောင်မပြည့်တဲ့တို့နားထောင်ဘယန္တရတံကတရဏဂုံ၃မှာဆွေမြင်ရင်ကောင်းကျိုး၅မျိုးရပါလိမ့်မည်ကောင်းကျိုးဘယ်နှမျိုးလဲကောင်းထားတော့ထားတော့မရတော့ထားတော့ကောင်းကျိုး၅မျိုးရလေအဲ့ဒီ၅မျိုးတည်းကအရေးကြီးဆုံးတစ်မျိုးပြောရရင်တရဏဂုံ၃မှာဆွေးမြဲတဲ့ပုဂ္ဂိုလ်တွေဒီဘေးကင်းနေအဲ့ဒါပြောလိုက်ချင်းတယ်ဘာကင်းတော့ကျန်တဲ့ကောင်းကျိုး၅မျိုးလက်တွေ့တွေဟိုတော့
ဒီမှာစာအုပ်ပါတယ်တရဏဂုံအစွမ်းအမခန့်ဆိုတဲ့စာအုပ်ဘုရားတရားတန်ခါတရဏဂုံသုံးပါးဆွဲမယ်လို့ဒေဝေကလွတ်သွားဖို့နေတရဏဂုံသုံးပါးဆွဲမယ်လို့နေပေါင်း50တုတတတဲ့တန်ခါတကြီးနေပြီးရောက်သွားဖို့နေအကုန်ရေးထားပါတယ်အမှမိမိအဲ့မျက်စိမမြင်တဲ့ပုဂ္ဂိုလ်မြင်တဲ့ပုဂ္ဂိုလ်ဖတ်ခိုင်းဖို့အဲ့ဒီတရဏဂုံအစွမ်းမရှိရင်မြင်မမြင်ရင်မကြခင်သိစေချင်တုံးဖို့မြန်မာတို့အတက်အက
မီးတရဏဂုံသုံးပါးကြောင့်သေဘေးကလွတ်တဲ့နာရကအဲ့ဒါဘယ်မှာလဲဆိုတော့ပြည့်တတ်တို့ရေဘိမ့်မြို့မှာဘယ်မြို့မှာတော့ဆရာတော်ကြောင့်ဘိမ့်မှာရှိတယ်ပြီးခဲ့တဲ့3-4နှစ်ကအဲ့ဒီမှာကြောင်းထိုင်ရတော့အခုလိုပဲဆရာတော်တရားကိုနားရတဲ့မောင်ညွန့်ဝင်းဆိုတဲ့လူငယ်လေးကဟာဒီတရားတွေဒီအကြောင်းအရာတွေဟာငါတို့ရွာသူရွာသားတွေသိတဲ့နဲ့ငါကျေးဇူးဆက်မယ်ဆိုပြီးတော့အဲ့ဒါသူ့ရဲ့လာစာငွေလေးတွေဆိုပြီးတော့လေသူတို့ရဲ့ရွှေဘေးရွာမှာတရားဝယ်ယူ9ညကျင်းပပါတယ်အခုဒီကတရားဝယ်လူရှင်များလို့ပေါ့ကိုလွန်တန့်တို့မချူချူခိုင်တို့မိသားစုများလို့ပေါ့ကိုသိတဲ့အသိတွေသူကလည်းသိပါစေဆိုပြီးတော့အဲ့ဒါ9ညတောင်ကျင်းပတယ်ပြဿနာမရှိကြပါဘူးသူဆုပြီးတော့ကျင်းပတယ်အဲ့ဒါကားတွေနဲ့ဂျိုပေးအောင်ရကောင်းတာကအပြည့်တို့မှတ်စမ်းပါဦးနဲ့တရားဝဲကျင်းပါတာဟာသာသနာပြုတာပါပဲတရားဝဲကျင်းပါတာဟာပြောပြမယ်သာသနာပြုတယ်ဆိုတာလူရည်တဲ့နှလုံးသားထဲမှာသီလသမာဓိပညာသိက္ခာသုံးပါးတည်တော်အောင်လုပ်ပေးတာဟာသာသနာပြုတာပေါ့ဒါကြောင့်ဇာချတာသာသနာပြုတာတရားပြတာသာသနာပြုတာတရားဟောတာသာသနာပြုတာတရားဝဲခြင်းပါတာသာသနာပြုတာလို့မှဘုရားတေတာကတော့သာသနာပြုတယ်မခေါ်နိုင်ဘူးဒါနာပြုတယ်လို့ပဲခေါ်ရပါတယ်ဆိုတော့ဒီနေ့ခေတ်ကတော့ဘုရားတေမှာသာသနာပြုတယ်လို့အထင်မှားကြလို့ရှင်းပြတာအဲတော့ဒီတရားဝဲကြီးဟာကံယုံတိုင်းစိတ္ထာနာကျုပ်အနည်းမှာခြင်းပါတော့တက်မိသားစုတွေပါလာနာကြတယ်ဘုံမူကြီးရောဘုံကြီးတွေရောသူတို့ကတော်တွေရောတပ်သားတွေရောပေါ့အဲ့မှာတက်ထိန်တက်ကဘုံမူကြော်မိုးနဲ့သူဇနီးနဲ့သူတို့တက်ကကားလေးနဲ့တရားနာလာကြတယ်ဘုံကြောင့်ဘုရားဆရာတော်ရဲ့ဇာပတ်ပြည့်တဲ့လာနာကြတော့သူတို့လိုက်ပို့တဲ့တက်ကြကြီးကခရစ်ယာန်ဘာသာဝင်သူကတော့တာဝန်ရလိုက်ပို့တယ်ပြီးတော့သူကကားနဲ့ပြင်ဘက်ကနေစောင့်နေဝင်မနာပါဘူးဒါပေမဲ့လို့အခုလိုဆေဘီကာတွေဟိုးနေနေနာဟောတာဆိုတော့ဒီတက်ကြကြီးရောမကြောက်ဘူးလားကြားတော့နာပြီးသားဖြစ်သွားတယ်အဲ့ဒါ9ရက်လဲပြီးရောဆရာတော်ရှိတရင်သူရောက်လဲဘုံကြောင့်ဘုရားကဆရာတော်စွန်းစားပင့်နေတဲ့ပင့်ရခြင်းအကြောင်းကတော့ခေရန်တက်ကြကြီးတဲ့ဆရာတော်တရားကို9ညနာမိလို့ဗုဒ္ဓဘာသာတဲ့ဝင်တော့မယ်တွေ့လားအဲ့ဒါပြောတာဗျတရားဝချင်းပါတာဗာပြုတာတဲ့သူရှင်တဲ့ဟိုရောက်သွားပြီတိခါသုံးမှာအဲ့ဒါဗုဒ္ဓဘာသာတဲ့ဝင်ပြီမှာတဲ့ဗုဒ္ဓဘာသာနဲ့ပတ်သက်တဲ့မရှင်းလင်းတဲ့အကြောင်းလေးတွေမေးချင်လို့ဆရာတော်ကြွားသူမေးတယ်အများကြီးပဲမေးခွန်းနေကုန်ဖြေပြီးတော့သူဂျင်းတ်သွားပါတယ်သူမေးခွန်းနေမေးပြီမှာဆရာတော်ကတခုပဲပြန်မေးတယ်တကားလေးတို့တကားလေးကကိုယ်ဆိုတာအသက်30ပေါ်သူတည်းအဲ့ခံမှန်းကြီးနေပေါင်း30ခရစ်ယာန်ဘာသာမှာနေခဲ့ပြီဒီနေ့ဒီချိန်ကျမှဗုဒ္ဓဘာသာကိုစိတ်ဝင်စားသွားတာဟာဘလို့အကြောင်းချက်တွေအကြောင်းလဲဆိုသူကပြောတယ်အကြောင်းတစ်ချက်ကြောင့်နဲ့တစ်ချက်ကတော့ဆရာတော်တရားကို9ညတာမထင်မှတ်ပဲနားလဲရတယ်ဒါကြောင့်လေဗုဒ္ဓဘာသာကိုစိတ်ဝင်စားတယ်နေ့အချက်ကတော့တပည့်တော်အသက်ကိုတရဏဂုံ3မှာကကြေဘူးတယ်ဒါပြောစမ်းမအောင်လို့ဟောဘာသာ6တရဏဂုံကြေတယ်သူကအံ့ဩစရာဖြစ်နေတယ်လေအဲ့တော့လွန်ခဲ့တဲ့ရက်နေ့ငယ်ကတက်မှညဆောင်တာဝန်ကြတယ်ဘုရားတဲ့လက်နဲ့ပြည့်စုံတယ်ပြီးတော့စောင့်တယ်ပေါ့ညနိုင်ပြန်တစ်ချက်လောက်ကြတော့တပြည့်တော့အိတ်ငှက်တယ်လို့ဖြစ်တယ်တဲ့ထိုင်ရင်းနဲ့အိတ်ပြိုတယ်လို့ဖြစ်သွားတယ်ပေါ့အဲ့ချိန်မှာသူစောင့်နေတဲ့အဲ့သစ်ပင်ကြီးတစ်ပင်အောင်အဲ့သစ်ပင်ကြီးကဟိုဘုံမတော်တညင်းပင်နေများတယ်အဲ့တညင်းပင်ဘဝခါတဲ့အကောင်မဲမကြီးတကောင်ဝက်ဝင်ကြီးလို့သူကထင်တာသူ့ကိုယ်ကခုံချတာဝုန်းကနေတောက်တန်ရင်တော့ခါတဲ့အဲ့ဒါဒီနေရာသေးပါသေးနိုင်တယ်သိလားခုံချရတာတို့ခါတော့ဟုံးကနေပြီးတော့မှသူ့လဲပဲညစ်တာသူကရန်သူဆိုပြန်ခုခံဖို့ကြိုးစားတယ်သို့တော့လက်တွေလည်းလှုပ်မရဘူးခြေလည်းလှုပ်မရဘူးဗဇက်ကဩတယ်အတန်မထွက်ဘူးသူပြေတာနားလဲပါအဲ့ဒါမကောင်းဆိုးอ่ะသူ့ရန်တက်တာဒီเจ้าကစိတ်ဝင်စားဖို့ကောင်းနေဆရာတို့မရောက်ခင်ကဒီတက်မတော်ဆိုတော့မတက်ခင်အဲ့ဒီဘိတ်နယ်ကဓမြတွေအယံပေါ်ယောဆေယောဆို၅ယောကဓမြတိုက်စားကြတယ်လုံးမလုံးလက်ကျောမတင်ဘူးတပိဘိတ်ကလူတွေကဓမြအရန်ပေါ်တယ်အဲ့ဒါဒီတက်မတော်ဆိုတဲ့တော့ဓမြဆိုလို့ရင်တော့စစ်မနေဘူးအဲ့ဒီပင်လေထဲမှာတော့တိုက်ကြတာဘာပြစ်တတ်ပြစ်တာဓမြတွေကုံသွားတယ်မှတ်ကြရတာတေးသွားတယ်ဓမြတယောက်
Makong suwa macam biru, kalau zahci hand dua ribu ya, macam ni ada. Ada dua lembe, dah makong suwa be ngah. Bukan binya ne kagwe liru, binya ne mu. Ada bahasa ini kagwe ya mesutan macam zau yude de dua kiri yang u. Tuh lor makong suwa kan nak gambari mendong loko yu masai. Lebih ko ada ni lelak nasun no dua ada suiya biru, melayu ni biar biru. So cuci di tuat, dekan ni so cuci kor. Alu dekan ni nasun cinca ma dua bahasa ni ale sura dua sendu bodam bata dejaji dia ha. Cilian dua kan ni bi sura dana kondo ma yudai dejaji. Lebih le ane dekan bising ni le, kalau cilian yau yau ay dejaji bahasa ni ama mati. Ay madeng dekan ni cing yau ni le. Kali yang bawa tuan jadi jiha, ngah bawa tuan garu ngah deh, macam itu. Orang bawa tuan itu buat apa? Dengan guru orang game itu ni subido. Orang dengan ke sami, zaman dengan ke sami, dengan dengan ke sami lo. Dengan guru itu mana jual itu beda tu ye. Macam semua ini, ada ni jine obido tu beriware. Tergelar jizan. Di kiri yang bawa tuan jadi jiha, dengan guru itu belo am diu. Dua ni na mana ni dah jadi jual ni lalu aloi ane dah. Pula bahasa le mohu, tanah negara ini bela madibu. Alu bogo juda down beda tu anda ni mungkin mula. Be masih mula, tak jadi bora berapa cetar, lalu di lalu. Ada hara bora bahasa alu madi beda ka. Tanah negara ini bela di de. Pula bahasa le pide sura bukuri. Juga dari mesum, juga dari mesum itu dia bobi do, anda dia magena mula, itu dia bobi do, bi mesinnya mula, tajam aku ya seha, biar dia tanggalu masama, aku ya seha, pura dia negara kama, nyazua aku ya seha, aku ijolu thena, aku ya seha, mana lelu thena, aku ya seha, dulu kali. Mien juga jenuh di sana, tungsa kena main di sana, hodam mula. Yang mana bukan mama bayar, hodie, elu di sana. Kalau dunia sahdi tu abis, ada dega, jeda bau nari, bade do. Abby bau nari li, tu kah yang dijara. Terus aku buat siapa mau bau, datanah siapa bercinta. Tadi aku tu biu biu, terus mami amnya beja meja buja dah tu lolo babi. Kalau dalam negara itu mah Yesus bujau bujau ini leh, nanti berdi kami kelauci. Terus negara ini suau, bau dan nyawa beragu. Terus negara bukan yang huye, kesami sikap bayi, zaman tiarom ya gu. Terus negara bukan yang huye, kesami Sika bai Dangan Dangan domye gu Daranam Ugwaya huye Kisami Sika bai Duriyam bi bodhan daranam kisami Duriyam bi daman daranam kisami Duriyam bi dangan daranam kisami Dari yang bi bodhan daranam kisami, dari yang bi daman daranam kisami, dari yang bi dangan daranam kisami. Darana gamanam bri bodhan. Ngawa dila jauh nathawa, leulir aucha, dobi damya. Ayiriji madi yang memcide, jauh liri hoing bemakan, biro biro bini bare. Tila oleh sangja. Bazul dia biar kuma biar ne. Ada ye jilo. Dunia dia biar gula biar mesum. Dunia beja gula jamau. Ada macam dia au. Tiwa long tak kubu di kuma kuau. Tamiu. Mana beka ni ame ada ye jilo. Tila kuduha, dana kuduha. Miaji dale, balau ti dale lebih biar malu. Pula letek kamu. Tama berada ke dama. Juri nama di dalam haram bayi bawa bicara bingu. Selain acin liru di jam mata baru. Acin juga ada hari mew. Tapi ma, ini dan semua ada kuda dan yang ada sih. Tuduhah makau na akong lu dah dapat lenya kuwe madya acin.
ဆိုလိုမကဆိုတော့ပြည်သူလူထုကမခံမရနိုင်တော့အဲ့ဒီခေခြင်းကတိုင်းဒီဖြစ်တယ်လို့ခေါ်တယ်ပြည်သူပြည်သားတွေဆိုတော့ဘယင်ကိုဟစ်ကြွေးပြီးတော့အရာပြောကြတာဒီခေါ်သားတွေများတွေဖြည့်ချင်းပေးပေါ့နာမျိုးကဒါနဲ့ပြင်လဲပဲမတတ်တာတော့ဒုဒအကုန်ထုတ်တယ်ပြီးတော့ခေါ်သားတွေများတွေခေါ်အောင်နေတဲ့တော့ကြီးအကုန်ဝိုင်းတာလွတ်လန်းမရှိတော့တဖြည်းဖြည်းနဲ့ကလူစီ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 လာတာပေါ့လေနောက်ဆိုပြင်း
ไอ้สุบิดอาโกชาเลยอาโกมันด้วยไอ้ดอเรก้ายันโอดอบาดูดอเชียงพิฮาร์ดีบิดอดูเกว่าพิฮาร์ดีบิดอดูคุ้ยส่วนยังไงบ้างดูดีอาบารอมเอเสด็จกาวันทับบาบีสุดอมันเอ็ดาส่วนยังเสียชาเลยเกมเออาลงไทยจ้าสุบิดอพอดีจงยิ่งกาเด็กอารมณ์มาดีกูที่พงยิ่งกาสาวดีบิดอดูตอนนั้นกูเนี่ยงาบาดีละสาวดีบิดอดูไล่สู้จ้าเลยบิดอดอมันที่แม่กาไม่ใช่เลย แต่การู้แต่เดี๋ยวนี้ยังน้องอ่ะเป็นเราเป็นสู้กันสู้กันดีกันดีกันบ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 
Sare maro bayi bayi malu di jalan ma bawa ubi ya, kaman jibo tu naiklah tu tu ngapa di la sahaja ya ma bo, eh madin taka aku mi biro, eh dore malah di jauh ngaya lu pun tak belai bare. Toro madin ni ada ma di la sahaja biro, tu naikkan sahaja kere ngapa di la gudu jauh. Ari kuda demi ngaya haludan ne suin ne bau, tu ngeri ne ne cawdan de si de, cawan itu ne bu yau de biar. Benar boleh. Jadi tila kedua dana dia mendaul lah. Alah lihat tila yang punya mah bermakan laju nebabi saulai saunya bo. Tiri jenah kita kemari dia tegari bodi jenah. Bodi dia bodi jenah. Tegan ne. Lama punya kah nasi lau si yang lalai jarah kah bo abo kamu bo aku kamu tu ino amiudari ne maji le amiudami dia. Biarnya lo. Amiudan sulu sebaya dia apa dulu dia tu ya. Tetapi sulu amiudan ini, no dia zaman ajau. Sejauh nabi mana demi dia ramya di barimya. Kamu ada no buji lah dulu kan. Oh dia amiud, nada mana ula. Nada bo di mana dia bo jilai li. Amiud ini nama amiudan berduka ramya di. Tegari kami. Oh dia bo. Tajang kudu biu dia kan dia nade kami amiud ini ramya dan nabi mana berduka ramya. Ada degari dewi lo, ayo, ayo cakup di sana degari ni degamai ni awak degamai degai show ni, degamai ya, degah degari bahasung show di cakup ada tu abai meli, terus yau jari bahadung jari tu nabi mana, demi dia tahu mana, dah dia awak sihir asal tu dia degai makanan lo, karena biarlah macam macam dia yau jari degah jari, pengin si guni down macam yau jang pengin si ubi, pengin biar baru baru, yau jari degah jari pengin biar tu pengin le makanan tu le yau jari ubi. Jauzan jauzan bo, terkaya mai ya jauze piam jauza, pun nabi mana, demi dia tahu mana, dah dia usuro. Pony itu di video tu jauzari deh, abai di jadul pun, belum lama mulai piam. Ada pony hai deka, ngadem bilan me, mana doa, terkaya dia macam no dem bilan deh, malay tu bani dem bilan, di sana tau. Tilo bio, siapa nabi mana baca, nada nede leh soing, dengan walu desu muka, buat ne piam dia ngaruh jauzari jiwe. Tu yau jari ha, bayar apa golol nabi mana dia, awak mau buat ni dia, yau jari bahasa golol, macam aku mahu jari dana netwal, hello, asyik bayar ye, sosok kat ni buat agam bayi keleza, cime jam wasin, tungsain biar abjo jenol lu, anai yu jenol, kan sosin abjo taro landu mah mau jalan leh, zakat awak mai luar, hello mai, boleh biar mai bawa lemah mai udara, bu suro mai, mah joro mali, ojo lah cima, paru nabi mana dana dia, mendila sendi biasan. Tujuh maga, tengah walu desu maga, buine biarlah ngaru yau jari lubjo ama aku ro, mau je leh ro zaga gab jauh ni jauh macam tu. Cuma mata ada nabi macam nada nede leh suing ngaru yau jari, kengam je terima dari si kune doa vali obya, pun di bawah si kune no, ada gaya di dia naja lagi dan nahagi de, pun di jenah bermain kancua lagi ya. Tujuh itu ada dia naik pun jenah bawa malu ini, malu ye mizu. Alung we mai biar dia ni, dilu do lagu melau, yang gua ni home le, pun yang gua ni dah be.
ဘုန်းကြီးတရားကိုရန်ကုန်မှာပြင့်ကျင်လုံးလို့တနေ့လုံးရှိတယ်ဟောမယ်ဆိုဘေးရန်ကုန်မှာဘုန်းကြီးတနေ့လုံးမှာ16ညပဲကျန်တာဒီရွာတွေပဲပြီနားစေခြင်းလို့သိစေခြင်းလို့ဒါကြောင့်ဉာဏပိဋကမြန်ကျင်းနေပြီဒါပဲအလုံးဝပါပြီတော့မလူကျင်နေပိဋကတကြက်လူတကြက်ကတ်လိုက်ဘာမှမကြည့်ဘူးတချို့လျှောက်ပြောတတ်တယ်ဘုန်းကြီးနာမည်ကြီးတို့လာဘုဒ္ဓဝနာပြင်ငွေဘယ်လောက်ကမှလုံးဝမရှိပါဘူးရတယ်လေပြန်လှူတာများတယ်တိတ်မကြမ်းပါဘူးပုံသွားတာများတယ်ဒီတော့မှမုံရတက္ကမတရားမှဒုက္ခရောက်လို့လည်းပဲသွားကူညီဖို့မရဘူးတက္ကမကြီးကူညီတောင်းထားတယ်အဲ့တော့ဘုန်းကြီးတို့ငွေလုံးဝအတိတ်ကမထားပါဘူးကြည်ရန်ပြည့်တယ်တို့ဒါကြောင့်သီလရဲ့ကောင်းကျိုးဟာမများဘူးလားစောင့်ထိန်တော့ကောင်းကျိုးတွေမများဘူးလားဖောက်ပြက်ရင်ဆိုးကျိုးတွေခံစားဒါပြောချင်တာပဲဖောက်ပြက်တော့နံပါတ်1သူတယ်မတတ်နဲ့ဒီမှာဘုန်းကြီးတရားကောင်းစဉ်ရွေးလာခဲ့တယ်နာကိကာကွယ်ရေးတရားတော်ဟောမလို့ဘာတရားတော်လဲအဲ့ဒါဒီနေ့ကြည့်ဟောမယ်နော်အဲ့တော့မန္တလေးဘာသာကြောင့်ပြီးမှအခြေပြောမယ်အခုတော့လောလောဆယ်ဒီသီလဆောင်ပြောလိုက်တို့တဲ့တိုင်ဖြစ်ရပေါ်အသက်တူတယ်အနာရောဂါများတယ်မွေးတွေကခြေပြက်လက်ပြက်ဖြစ်လာမွေးတွေကမျက်စိကန်းလာတယ်မွေးတွေကနားပင်လာတယ်သူများတက်လို့သေးရတယ်သူများမသက်ကိုယ့်ကိုယ်ပြန်သက်ပြီးတော့သေးပါတယ်ကိုယ့်ကိုယ်ပြန်သက်သေးရင်ဖန်900ငါးကဘာခံရမယ်ဆိုတာဖျောင်းမရှိဘူးတက်တက်ချောက်ထားတာတကယ်တော့ကိုယ့်ကိုယ်ကိုယ်ပြန်သက်သေးတယ်ဆိုတော့ကသူများတက်ခဲ့လို့သူများကိုမသက်ရင်ကိုယ့်ကိုယ်ဘယ်တော့မှပြန်မသက်ဘူးအဲကြောင့်ရှောင်းကြလူများဥစ္စာမခိုးနဲ့မတရားသောနည်းနဲ့ဘာမှမယူနဲ့ယူရင်ဘာဖြစ်လဲခိုးရင်ဘာဖြစ်လဲဖြစ်ရဘွားမွဲတယ်ဆင်းရဲတယ်ငတ်တယ်အဲနဘူဝါကြီးခြေမှကြောင်ဒါစည်းဝါချက်လို့အနည်းငယ်စည်းဝါဖြစ်ရင်လေသူစည်းဝါဥစ္စာတွေကိုမီးလောင်သွားတယ်သို့မဟုတ်ရေမြော့သို့မဟုတ်သခိုးခိုးသို့မဟုတ်မင်းကသိမ့်သို့မဟုတ်သားသူသမီးတို့ဖြစ်စည်းလို့ကုန်ပါတယ်ဒါကြောင့်မခိုးပါနဲ့မတရားသောနည်းနဲ့ဆိုဘာမှမယူနဲ့ဘလောက်ဒီစောင့်ထင်းရမလဲတဲ့တသက်ပြလေးစားစရာတကားလေးတရအဲ့ဘိမျိုးကကိုတင်ဝန်နာသူကကွန်ပျူတာတွေဘာတွေပေါ့ပစ္စည်းတွေဘာအကုန်လုံးမှားပြီးတော့ပြိမှန်ပြန်ရောက်တာတခါတခါမှန်ပြည့်တယ်ဆိုသင်းမိုးကြီးနဲ့မှားတာပြိ5-60ပို့မှားကြတယ်သူကအဲ့ဒါပြည့်တဲ့တို့ကြီးအဲ့ဒီရောက်လာတော့ဇိုးကြပါတော့သူရဲ့ဒီဘောင်ချာထဲမှာဆန်းအတွက်ပြေးလိုက်တာပေါ့နော်45သိန်းပို့ပေါ့ဘယ်နဲ့သိမို့တဲ့သူကတိုက်ကြည့်တာပေါ့လေအဲ့ဒီပေါင်ချာတဲ့ခါပစ္စည်းနဲ့ငတ်ကြည့်တော့ဟောအဲ့ဒီရန်ကုန်ဆိုင်ရမှားပြီးတော့350ဘူးထည့်ပေးလိုက်တာပစ္စည်းက350ဘူးပတ်စံကဘယ်လောက်တော့ဟောသူကဟိုမယိုးသားတဲ့ပုဂ္ဂိုလ်သားဆိုအေးစေယူလိုက်ရင်မဟုတ်ဘူးမှားတွေ့ပေးလိုက်တာလေသို့တော့ကိုတင်ဝန်းနာကဘုန်းကြီးရဲ့ဇာဘပြေတဲ့ဘုန်းကြီးတရားနာပြေတဲ့တို့ပြရတဲ့ဆရာတော်တဲ့စရတို့တရားတွေတာမနာဟုစာတော်ဖိုင်တပြီတော့ယူမိမှာတဲ့သူ့ဘုံမတော်တာလေခုတော့တပြီတော့ကိုယ့်ကိုယ်ကိုအကြည့်ညွတ်ပြမယ်လို့မလုပ်တော့ဘူးပြန်ပေးလိုက်တယ်သွားခင်ဗျာမှားတယ်ပါရော့သိန်း50ဒါပဲအဲ့လောက်ကိုယူပေါ့ပေါ့လုံကြုံရမယ်တီလာကိုသူအိမ်တော်ဖေးတက်ကိုမှခိုးတာမဟုတ်လို့မှားပါလို့ယူလဲခိုးခြင်းတမျိုးမယူပါဘူးမယူမသားဆိုမယူပါဘူးဒါပဲပြောချင်တာချက်ချင်းကျိုးပေးတယ်တီလာကျိုးကအဲ့တော့အဲ့ကိုဒီဝနာကရန်ကုန်တက်ပြီးတော့ကားတစီဝဲတယ်။ကားသိပ်ကောင်းတယ်။ဈေးရလည်းမှန်တယ်။ဒီလိုကားမျိုးထပ်တူကိုလည်းမလွဲဘူး။သို့တော့အခက်ခဲပြတာကသူ့မှာအဲ့ဒီကားတော့သိန်း50အရေးပေါ်လို့နေ။ဗန်လန့်မှာဖို့ကိုချေလန့်မိုင်းကိုဒီကသူများယူတော့မှာ哦။ဒါနဲ့သူခက်ခဲပြတဲ့အချိန်မှာဒီခက်ခဲတိသွားတော့သူဆော့ဆော့ကွန်ပျူတာပစ္စည်း5သိန်းပို့နေတာကိုလုံးပို့နေတာပေါ့နော်ပြန်ပေးခဲ့တယ်။အရာပန်းရှင်ကတိလဲတော့ဟာတေဝနာမင်းလိုရင်ငါဆိုင်ပေးမလို့သိန်း50ချက်ချင်းဆက်ပြီးတာဘာစာချုပ်မှမရှိဘူးသီလဟာစာချုပ်ထက်တန်ဖိုးကြီးမာတယ်သီလဟာဘာတဲ့တန်ဖိုးကြီးမာဒါပဲသိန်း50ချက်ချင်းထုတ်ပေးလိုက်တယ်ယုံသွားတာ哦ဒါကြောင့်သီလကိုဘာနဲ့မှမလဲရအောင်ကိုကျင့်သီလအဲ့ဒါသီလအစွမ်းဆိုတဲ့ဆောင်မသေးချာဖတ်စမ်းမှာမဖြစ်မနေဖတ်တော့အရေးကြီးလို့ဖတ်ခိုင်းနေတာအချင်းသိတဲ့လုံးပေါ့ခွေးကြီးမှာဒါတွေအကုန်လျှောက်ပြောရင်မိုးလင်းလင်းပဲမပြီးတော့ဘူးလေအချင်းလေးတွေပဲနံပါတ်3ကသူများသားများပြင်မနဲ့ပြင်မရင်ဘာဖြစ်လဲဖြစ်ရပေါ့လူမုံများတဲ့ရန်သူတွေဘွားတဲ့ချစ်တဲ့သူနဲ့ကွဲတယ်မိမဘွားကြီးပဲရောက်တယ်တခါတရံဘိုးရင်ကမရင်ကနှစ်ခုလုံးမပါပါတဲ့ဘွားရောက်တယ်တခါတရံဘိုးရင်ကမရင်ကနှစ်ခုဘူးကြီးပါနေတတ်တယ်ဘာလို့ကြောက်ဆရာကောင်းလဲရှင်ကြီးသားမတယောက်ရှိတယ်
อ่าเสียเราไปเลือกดีเลยสุดยอดไปไหมกลีลีบ้าเส้นนี้ตาเราชี้ดีตัวไซกันเนี่ยกูว่าเองกูมีชีวิตง่ายเสียเราคุยชีวิตมาไม่ได้หรอกชีวิตมีเลียบีเลียเดียเนี่ยเสียไปชีละกูเสียเราจีตาพูดยังเราไปเลือกเช่นมาโร่กูช่วยมอบีพังงาโกงอยู่อ่ะไอ้ตัวเรามาเปล่าหนีเดอะไรไม่ตัวมีอะไรหรือไม่เช่นพังงาที่เดินมาถ้าเราโมยอยู่เดี๋ยวพังงาโกงอยู่อ่ะเนาะไอ้มันยาวเนี่ย บีเอก้าหูชอบเสียจนเราอยากไปคอยลุ้นท่าจะได้เพราะว่าเด็กก็ดีก็เอ็มอาร์ซีมันจีบคนเดียวสาดเด็กก็มันนั่งเต้นสิอะไรแบบกูเจเจอยู่เวลาสุดาก็คนยืดดันนั่งกับวิโดมมือมือเดียวลาลูกเสียงยกวิโดทุกข์ยามาสุลูอะไรเอวเช็ดเช็ดวิโดลุ้นมาหัวเวทาแต่ว่าทุกอย่างแบบไอ้ที่ชีวิตดังนั้นคนยืดไอ้ที่กูเซ็งง่ามันไม่เนี่ยเสียเราสิได้เนาะจริงไหมไอ้ที่ใช้ก้าเสียก้าตัวไม่ใหญ่ตัวเล็กตัวอ่อนเต็มวิโดบ้า ไม่เนี่ยเสือหนีวิโดไล่ลาราพวกนี้เด็ดโตเจ้าเนี่ยโอ้ช่วยดูช่วยตีได้ได้อะเราไล่ลามาเราลูกว่าหมอบูลูกข้างบูปลาลูกบูถ้าแบบพวกนี้เราจะจูบีเลยโยบเราจูบได้มันดีกับโยบยาวไหมพวกนี้เราโยบมาได้โยบีดูโอ้ยว่าเราโยบได้บุกโซยเนาะอะทำโยบมาพวกนี้เราโยบได้ดีละอะไรสกายดาวมาเราจะก็ไม่โดนอะไรย้อนไอ้กิโกรีเลือดว่าวิโดจูบีไปดูว่า เนี่ยเรื่องอะไรแต่ว่าในยี่อ่างตรงเราเนี่ยตั้งอาลีอ่างเราสิทุกคนวิ่งได้เลยตัวอะไรไม่ได้เช่นพ่อในจริงสบิโดก็ลงลูบีในวันเลยไอ้ตุ้งตาทำมาบาลาจังลูกแต่ถ้าเรียบบ่ไอ้ที่กูจ้าวเนี่ยนี่ไอ้กูรู้เลยอ่ะที่ยังเนี่ยดีแล้วเช่นเนี่ยกูอ่ะข้ามไปกูมีด้านเดินน้ำปูชาบีบาร์เลยติดตัวมาเลยข้ามไปที่กบาลเนี่ยเช่นเนี่ยบิโดดีแล้วเช่นเนี่ยตั้งอาลีด้านน้ำพูนหายลูก ยังเอาไม่มาเลยแต่ถ้าเราตัวตัวยังจะมาโอ้ตัวเองน่าเข้มแข็งพิเศษอะไรเนี่ยตัวเอ็ดันเนี่ยการนี้วิโดเสด็จเนี่ยลูกกันเอาโหเสด็จนี่ยาวตัวเลยไปยาวตัวรู้เสด็จนี่มีโอ้เสด็จนี่ยังไงกันบ่ไอ้ยาลูลาไอ้ยาเลยไปกูมีตัวเราพูนยาสาบบีเตะตัววันนี้ไอ้เสด็จนี่ยังไงตัวเอ็ดันเนี่ยกับยังจะเอาไม่ไรเดียวิโดสิยาลูกมาขามาเนี่ยเดี๋ยวมีแต่ยิ่งชีวิตเราเสด็จยาลูกขามาเสด็จก็ยังยาวเลยแล้วกูเสด็จลูกไปเรียนได้เน
ကြည့်တယ်ဦးလည်းပဲလိုက်လာကြတယ်အဲ့ဒါဖီရိပါတွေကိုဆွဲလို့ခါရပြေးမွေးပြီးတော့မှမေးတော့မှသူသားလေးလည်းညှို့ထုတ်ပြတီးသားလေးကဖျားတဲ့ဘယ်ထဲမှာကလေးသားတစ်ခုဒုက္ခရောက်နေပေါ့နော်မကောင်းဘူးအဲ့ဒါကိုခွဲရမယ်နေစုံ၄သိန်းခွဲလောက်ကုန်မယ်တဲ့ဆရာကလေးဆေးအောင်ပြောလိုက်ပြီးတဲ့ကိုပြပါတယ်ထောက်ထားတယ်အဲ့ဒါတတိယတော့က၄တောင်းခွဲတောင်မရှိဘူးတဲ့အဲ့တော့ဆရာတော်အဲ့လိုကူ
ไอ้ดีเนี่ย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 เนี่
ကျောင်းမှာကြီးတော့မလာပါတော့ဘူးပါဇက်ကဘုန်းနဲ့အတွက်ခန္ဓာကိုယ်ကမဲပြီးတော့ချောင်းဩဇာအနာကင်းဩဇာအနာကင်းနေဆိုတာလိန်တဲ့သူညာတဲ့သူဘဝတဲ့ဘဝတိုင်းကျုံမဲဖြစ်တော့တယ်တကယ်မဖြစ်တော့ဘူးဒါကြောင့်မလိန်အောင်ကြီးစားတော့မလိန်နဲ့ကိုယ်ပါဇက်ကိုထိန်လိုက်စမ်းနေဘာငါတေးတေးမတော်ပါဘူးနေဘာငါပါတယ်တေးတေးတောင်းပါပြီလေဖြစ်ရွာယူတယ်အခုကအယူတွေအရင်ဘဝကအကျက်တမားတွေဒါကြောင့်
ได้มาเป็นยังไงด้วยจีโร่เด็กบียาเดบเลนดาวเองไหมดาวตัวเยอโนกเลสีคนทองจบเบียสีเดโอเลสันตโดโอโนกเลสีเดเบียสีลุยูอาร์ดูเยอโนกเลสีเลสักคนกรีจูชีโดเนี่ยนี่ไงเดี๋ยวมาดีดาวนี่จามาดีดาระแต่จากนี่จาระเจดมาเรียยูรูบอร์ดอพชีบิโดซีริซันเนตดีจาระมีอาบาร์น้าไอ้ดีดีเอวินน่ะอากูดูมันมีอากูลุยเลลุยจุลมีเดตัวเร่พอเราที่จุลมีเดตเลยเร่มีบาดองเบียนได้เย่เร่ตะจุดองได้เย่อากูอเมียอพี่อากูตัดบีเดตตัดเดียวจอมจอมเบียนนีโบนังงังอ่ะเป็นนังงังนั่นท้องกูนี่ก็มามาใหญ่ๆแต่เด็กกองลีนั่นแบบก็ดีเป็นระดับอ่ะเด็กอ่ะพี่มีแต่เด็กตัวเด็กกองเอาด้านหน้ากิลิจิโมฟู
ဘယင်သားတော့သူတို့ချိန်မှာဘယင်စင်းနဲ့ကျင့်သုံးတယ်ဉာဏ်တော်ကအိရှိမင်းသားပေါ့အိရှိမင်းသားကသူ့အဖေမိဘင်းနဲ့မိဖုရားကိုတတ်ပြစ်တာတတ်ပြစ်တဲ့အကြောင်းပြီးတော့ပေါ်မယ်တကယ်တော့သူကအရက်တွေမူအောင်တောက်တယ်အဲ့ဒီအိရှိမင်းသားကမူပြီးဆိုတော့မှခါတဲ့တဏှာနဲ့ကြည်တဲ့နေအပြည့်ထည့်ပြီးတော့ဉာဏ်တော်လာတာတော့မတက်တော့ဟိုမှာသူ့အဖေနဲ့အမေရှိတယ်လေတတ်မလို့ဒါကြောင့်အရက်တော့လဲဆိုတော့ရေရိုးစိမ့်နဲ့မတက်ရဲလို့တက်ရဲအောင်လုံးတောက်တာဒါကြောင့်မှတ်လဲအရက်ဆိုတာမကောင်းတာလုပ်ရဲဖို့တောက်တာရှင်းရှင်းလေးပဲရက်ဆိုတာဘာလို့ဖို့တော့ဒါပဲရိုးစိမ့်နဲ့မတက်ရဲဘူးလေအရက်လဲမှုတော့သူတက်ရဲသွားတာဘယ်နဲ့မှမသိချာဘူးဘေးရက်လဲဘယ်သူမှမထင်ဘူးပေါ့လာတာဆောင်မှရောက်အောင်ဖေကိုစပြစ်တာသေရောအဖေပြီးတော့အမေပြစ်အမေလဲလဲကြသေသွားတယ်ပြီးတော့အနားမှာရှိတဲ့တူတူမဆန်းနေအကွန်ပျူတာ14အုံးလုံး14လောင်းသေသွားတယ်တပြိုင်နက်အရရဆိုးကြိုးပဲအာလုံးတို့လုံးပဲလေသူ့ဘဝကြာပြီးတည်တဲ့အချိန်မှာသူကြည့်ပြီးတော့အဲ့ချိန်မှာသူရုပ်တည်းလန့်ပြီးတော့အမိုးတွေပျောက်သွားတာအဖေနဲ့အမေလောင်းအောင်ကြည့်ပြီးမှမတကြီးရငုံငူကြီးဖြစ်သူတနက်ကလည်းခါတဲ့ရန်ကိုရန်မှုတွေထွက်လို့ပြစ်ထားတာဟုတ်အဲ့ချိန်မှာသူအမိုးပျောက်သွားမှသူစိတ်ကောင်းဝင်လာမှစဉ်းစားတယ်ငါဘာလို့အမေနဲ့အဖေတတ်ပါလဲသူပင်ဆိုင်တက်ကန်ထပ်ပြီးလေဝူစီကြတော့မှအဲ့ကျမှဟောလူလေးကပေါ်လာတယ်အမှန်ကန်လေးကသူကအဲ့ဒီနေဘောနိုင်ငံကရုပ်ရှင်မင်းသမီးကိုလက်ထပ်ချင်တယ်တဲ့အဖေနဲ့အမေကလက်မထပ်ဖို့တားတယ်အဲ့ဒါကြောင့်တတ်တာဟာဒီအဖေဟာလေအဖေနဲ့အမေကငါတတ်ထိုက်တဲ့အပြင်မဟုတ်သေးပါဘူးဘာလို့တတ်ဖြစ်ရတယ်လဲဆိုတော့သူ့ရဲ့ပါးစပ်ကအရက်နဲ့နေထောင်းကနေထားပြီးတော့နှကောင်းနဲ့ဝင်းနဲ့အဖြေပဲအဲ့ဒါကြောင့်တတ်တာအဲ့တော့သူစိတ်ထစားအဖြစ်စိတ်ဆင်းရဲပြီးတော့သူ့နဲ့ထင်ပြန်တဲ့တဏ္ဏမောင်းဖြုတ်ချသူပါပေဟုဝူသိကြပါငရေကြပါဒါကြောင့်ဒီတဲ့ကိုဘုရားရှင်ကရှောင်ခိုင်းတာကလည်းဥချီကြစေတဲ့ကအတိတ်ထံပြီးတော့လိုက်ဆိုဒီနေ့ဒီချင်းအစားငါသည်ဒီတဲ့ပံတဲ့တဲ့ဆိုငါပါသည်တာလုံအောင်စောင်းတော့မယ်တကယ်လည်းလုံအောင်စောင်းအပေတကားပိတ်ပါတယ်မကြတော့ဘူးဒါဆိုသူ့အတက်ကိုတက်ချင်းမှရှောင်ခြင်းမ ayi သူတို့ဟာပစ္စည်းဥစ္စာများကိုမတရားရယူခြင်းမှကြောင်ခြင်းမာဤသူတို့ဘာသားမယံမယားကိုပြင်မာဖြစ်စေခြင်းမာကြောင်ခြင်းမာဤလိညာပြောဆိုခြင်းမာကြောင်ခြင်းမာဤပေရီလေရဲ့တို့ကိုမိုးရီစေဝါတို့ကိုယောဘာတောက်စားခြင်းမာကြောင်ခြင်းမာဤဒီတရဏီနာတာပိသင်္ဂလိလန်တာတို့ကံကတဝဓမ္မဗမဒေနာတမ္ပတိထာဒီနေ့ဒါသနာတော်နှစ်2554ခုနှစ်ကောဇာတက္ကတိ1382ခုနှစ်ပရမဝါစုလာဇန်4ရက်15ရက်6လ2010ပေါ့အဲဒီနေ့မှာအဲဒါကဘုံရမြို့နယ်ကျုံကြီးရွာဟုတ်လားဟမ်ဟောကျုံကြီးလားအဲကျုံကြီးရွာရွာဦးကျောင်းကြီးမှာကျင်းပပြုလုပ်တဲ့ဓမ္မဒါနတရားလူပေါ်မှာဆရာတို့ဟောကြားမဲ့တရားကောင်းစဉ်အတွက်ကတော့နာခဲ့ကာကွယ်ရေးတရားတော်အောင်မဲ့တို့ထူးဆန်းပါတရားတော်တွေသူများမတွေးတဲ့အတွေ့တွေတွေးပြမယ်တကယ်ရည်ကြည်လို့ပါအဲဒီနေ့တရားဝတ်လူရှင်များကတော့ကွယ်လွန်သူဘဂဉ္စဥကျော်ညွန့်နဲ့ဥချိုတို့အာရည်စုပြီးတော့မိခင်ကြီးဒေါ်ကြီးကြီးမြင့်ဒေါ်ကျင်တို့ဝါမှုထားပြီးကိုလွင်သက်ကိုလွင်သက်မတ်ချိုချိုခိုင်သမီးလေးတွန်းဖြူစင်သက်ရှိမှထိုင်နေပါတယ်အင်မတန်ချောတဲ့သမီးလေးပါနောက်လွန်းချိုချိုတန့်ပါတယ်မင်းတို့ငိုက်တောင်နေပါပြီသူကတော့ကြည့်လို့မရတော့ပါဘူးနီလာစေးစံမိသားစုများဖြစ်ပါတယ်ဟောထန်ထလာပါပြီကြည်ဒီမိသားစုများရဲ့အမြတ်ဆုံးအသာဆုံးဓမ္မဒါနတရားအလူဝဲမှာဘုန်းကြီးတို့ဟောကြားပေးမယ့်တရားကပါတယ်တို့နာဂိကာကွယ်ရေးတရားတော်တဲ့ကေမောမီမနာမီယေဟိနန္ဒငါးပါးရှိခိုးအောင်လိုက်ဆိုကြဗုဒ္ဓဂုဏံတဂိသံအဟံဩဒမိဝဖေယ
Bhauta gongho yi Yongji miyano le somo Shikho bai bhaya Dhamma guna Dage san Ahamodami bhaya Dhamma gongho yi Yongji miyano le somo Shikho bai bhaya Dhanga guna Dage san Ahamodami bhaya Dhanga gongho yi Yongji miyano le somo Shikho bai bhaya Madhavidu guna Dage san Ahamodami bhaya Miva gongho yi Yongji miyano le somo Shikho bai bhaya Asriya guna Dage san Ahamodami bhaya Seya gongho yi Yongji miyano le somo Shikho bai bhaya Okay, Ananda Ngābhyāma Ucchāma Ananda Ngāvā Gūshikho Bīrē Nāo Diyāho Bhagu Diyāna Bhagu Ālō Nūyē Imyā Jīlēne Mītāyī Jāneko Tata Lokāyīyā Bhakā Pshyam Bīcāyā Sajyāvala Ananda Nāshīcā Gūndā Lūna Bhyamā Tata Vālō Viyanjaungjāsīnyekīnyvī Kosei-nephyā-chantājā-vāsī Paunjo-luyā-santā-bhīvā-jā-vāsī Sajyāvalānanda-nāshī-jā-gondā Luna Bhyama Tadavālo Viyanjaungja Sinyekinyve Kosei Nephya Chantaja Vase Paunjo Luya Santa Bhiva Javase Nanda Ngābhyā Shikho Mītāle Bhamya Bhīrāna Chantāre Iriya Bhūne Thambhīrā Nāke Kāgo Yitiyā Rōho Sūre Yījīre Tiyāle Dibhagu Yitho Bhīrā Nājāyā Āo Yitāmya Adi Tiyāo Bhechen Yulay Dile Sūrā Yitāmya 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 Rūkāne Sīn Sīnāra Mabashī Sīn Mahumā Mīyā Rōbhēne Vane Tvāvīle Adi sen bido anuale bo te si nuale na kao miene chenyama jitiya kao si talai tabe. Nuale ha du miyama bima jizu miyazo unta towawe. Piyajin kuro miyajika lebe nuata gu masa wu ngudu ma hoge de. Kaya hoge taba. Ijue da nuata ha. Minu tetuiye, miwa adane ture de masaja wane. Ayinoa ludhari, ceng ikuru diga nipama. Ayinoa di ludhari ha. Adanga masahu, pahadama ku masah. Halu adanga masahu, cenga di ludhari hu. Nadiya sangsa ujare de. Ani deh tuju biri macam mana macam apa, jadi tu kau deh nak kau apa? Hello, sahaja ini, oka kerimin lete kahaja ma,
Yamana amadiye dwito luso miyau bing bing bujang Oga kata minyika Jwede nuari da saja aso mingi bida Adi kama bida doi Di jwede nuari jesu chinye jwede nuari Jesu chinye jwede nuari adago Da saare chinye jaman nadi ka luri ku sondora Longwa ku yum saito msao chauto Adi mati anade zuri bizu diha cha yauta Bido Jwede nuari ha andi yao mamohun la ไอ้ทําไมจองပြောပြမှာလို့ဒါကြောင့်အနီအောင်မုံလဲကြတော့ဘုန်းကြီးတို့ဘာတခွာပြတယ်ညင်အနီအောင်ငငဝက်လိုက်ခွေးခံရတာလေမင်းကဒီလိုစောစောကဥက္ကကရမင်းကြီးကိုကျွဲတယ်နွားတွေကိုသက်စားတဲ့မှာလဲလို့တော်တော်ဦးတင်ခဲ့တယ်ဗျမနအမတ်တွေကကျွဲတယ်နွားတွေတတ်တဲ့ခါသူတို့ဦးဆောင်သူတို့ကကိုယုံအနီကြီးတွေဝက်ပြီးတော့ဒီကောင်တတ်ဒီကောင်လည်းပင်လှိအဲ့လိုခိုင်းတာအဲ့တော့ဒီဘိမောင်များစွာတော့ကျွဲတွေဟာ
င်နာဆက်ဆက်အနိယောမုံနာဒါပါပဲအတ္တမိုင်းကြောင့်ဒါသိတဲ့အကြောင်းရလေးဒီနောက်ပြီးတော့တို့ဒဂရဂမတွေဒီနောက်ခုဆိုရင်ယောဂဟာ68ပါးကရလားအာအိယံဒီအဲ့အသေးအစီဖုံးတယ်ငါဘွားစီကိုတည်းမပြောနိုင်တော့ပါဘူးစုံလုံးအားကြီးလို့အရင်တော့ကလေဒါတုဒ္ဒနိဗ္ဗာန်ပါဠိတော်မှာဝိတ္တမြာကြီးမြတ်စွာဘုရားကလူတွေကိုအသားမစားတာကြိုက်တယ်။ဘာကြိုက်လဲ။အဲဘိုးဘွားကတော့စားတာကြိုက်တယ်။သူကအသားကတော့ကြိုက်ပုံရတယ်။သံဃာမစားရင်ငတ်တယ်တဲ့လူမှမြဲတမ်းဟောတယ်။ဒါတော့ပြည်တော်မြတ်စွာဘုရားမစားသေးခြင်းဘူး။သက်တည်ပြပါမယ်။ဘုရားကတုဒ္ဒနိဗ္ဗာန်ပါဠိတော်မှာဒီခါတာလေးဟောတာတယ်။တေယောရောဂါပုရိအာသုံအိသာနာတနံဇရာပတုနိသသမာရံဘာအထာနုတိအာဂမောနားထောင်မှာအဓိပ္ပာယ်ရှင်းပြပါမယ်ဒီအဓိပ္ပာယ်ကတော့ခြေသားတို့ခြေသမီးတို့တဲ့ကျွဲတွေနွားတွေဒိဋ္ဌိဆံအသားပေါ့ဗျာအဓိကတော့အလုံးကကျွဲနွားဒါပဲဒိဋ္ဌိဆံအလုံးပေါ့ဒိဋ္ဌိဆံတွေအသားတွေကိုတက်ပြက်စားတော့ခြင်းမပြုစဉ်အခါတုန်းကအသီးရွက်တွေပဲစားစဉ်အခါတုန်းကဒီလူသားတွေဟာတဲ့ယောဂါ၃မျိုးပဲဖြစ်တယ်မှတ်ကြဟိယောဂါဘယ်နှမျိုးလဲအသားငါမစားခင်ယောဂါ၃မျိုးပဲဖြစ်တယ်အဲယောဂ၃မျိုးဘာကြီးလဲဆိုရင်အိဆာတဲ့ဒေဇုံတခုလိုခြင်းနေအဲ့ဒါယောဂလိုခြင်းနာလေးကိုယောဂသတ်မှတ်တာတခြားယောဂမရှိဘူးအနတနံတဲ့အချင်းတန်ရင်ထမင်းစားတယ်အဲ့ဒါယောဂစရာတဲ့အသက်ရွယ်ခြင်းအိုးလာတယ်ယောဂဒါပဲလိုခြင်းနာရဲ့စားတာရဲ့အိုးတာရဲ့ဒါပဲယောဂဘာယောဂမရှိဘူးအဲ့ဒါတော့လူတွေဟာဒီမြေတာကရုဏာကြီးမှပြီးတော့အသိရစားတော့အဲ့လောက်ကအသက်ရှိကျန်းမာကြတာယောဂါကမရှိယောဂါမရှိတော့အသက်ကအသက်ပြည့်နေရတာပေါ့တရားတန်းဆိုရင်တရားပေါ့တန်းတောင်းတော့တသောင်းပေါ့အဲဥက္ကာကရမင်းလက်ထက်ကျန်းမာကျွဲတွေနွားတွေတက်ပြက်စားတော့လာတဲ့အခါကျန်းမာ68ပါးယောဂါဆိုတာပေါ်တာပါဒါကြောင့်ရှင်းရှင်းလေးပဲအသားငါဒါဆိုင်ယောဂါများတယ်အသားငါရှုပ်ဆိုင်ယောဂါနေတယ်အသက်လက်ရှိတယ်လက်တွေ့ပြောမယ်ဒါနာဂင်းနဲ့ဆိုင်လို့ပြောနေတာပြီးတော့နာဂင်းဖြစ်ခြင်းကြောင့်ပြီးတော့ပြောပြမယ်။အသားငါဒါဆိုင်ယောဂများတဲ့ပုဂ္ဂိုလ်ကဘယ်သူတွေလဲဆိုတော့အစကီမိုလူမျိုးတွေဘယ်လူမျိုးတွေသူတို့နေရာကရေခဲပြင်ကြီးမြဲတဲ့အေးနေတာရေကြီးမရှိရေကြီးမရှိတော့ဘာပဲမှမပေါ့ဘူးပေါ့အဲသူတို့ငိုထားတဲ့ကျွဲတွေနွားတွေခွေးတွေခွေးရအများဆုံးတက်စားကြတယ်အသားငါကြီးပဲစားတာဘာအသေးရွဲမှမစားဘူးဘာဆမ်းမှဘာကျုံးမှမစားဘူးအဲသူတို့ရဲ့ခန္ဓာကိုသူတို့တင်လာပြုကြည့်လိုက်သူတို့တက်တန်းနေရွာလေးစစ်ကြည့်လိုက်တော့ကြတော့သူတို့ဟာသွေးတို့စီချိုးကြောက်ကနှလုံးကင်းစားအကုန်ပြည့်လေးဘက်နာဆိုမှတ်ထားလိုက်စမ်းတလေးဆန်တွေကကလီစာတွေတအားချစ်တဲ့ပုဂ္ဂိုလ်တွေလေးဘက်နာဖြစ်တယ်ကျင့်နိုင်မစားနဲ့ဒုဗိဒကတော့လေသူ့ဘော်သူ့မြေတားကြီးမှလို့ချင်းကြက်အသေးလေးထည့်မပေးဘူးလားအဲတခြားအနောက်နိုင်ငံတွေမှာကြက်အသေးထည့်ပြီးမှထားရပြည်တာငေါ့သေးသေးချင်းတို့လားဆိုပြီးသူတို့ကကြည်အသက်မြင့်တယ်မစားဘူးယောဂအားလုံးရဲ့တရားကအသေးနဲ့အမြင့်ပဲမစားဘူးထာနေငံမှာဆိုရင်အသေးနဲ့မြင့်ကိုခွေးစာရောင်းပါတယ်ဘာစာရောင်းလို့မြန်မာပြောတဲ့ဘုန်းကြီးတွေကတ်ပါတယ်ဟုတ်လားအသေးမြင့်ဆိုတော့လေးမြတာဘုန်းကြီးတွေကတ်ကြတယ်ဟိုမှာခွေးပဲကြွေးတယ်လူတော်မစားဘူးအဲ့တော့လေသူ့မြန်မာတွေကတော့ကျမ်းမာကြီးလေဘုသူတာမရှိတော့အဲ့ထာနေငံလွတ်လွတ်တဲ့မြန်မာ၅ယောက်ရှိတယ်သူကလေအဲ့ဒီကြည်သားတန်တော့ပြီးတော့အသေးမြင့်ကြီးတို့အလကားဟောတော့ခွေးစာဆိုတော့အပေါ်ပေါ်မြန်မာပေါ့အဲ့တော့ဟုတ်ကြောင်းလည်းလို့ရမေးတယ်တဲ့ဟာမင်းတို့အသက်မြင့်တွေဝယ်လိုက်လားခွေးဘယ်နှကောင်တော့9កောင်သူမြန်မာ9ယောက်လေးဟုတ်လားဒါတွေပဲစနေကြတယ်နော်
Kajang demi di show sahabat cemai butuh dapo. Hello, sudah beda tu. Di ada ngari dah sahro, adi eski mulu yoga aku umsi. Dadan dua jilai do dulu hari, nasi ngane sudi amari. Benar ni dewa. Rasu ada ngari dah sahro kau nama kau mula. Show sahle pa. Ni bom yang tua sahgero, aji no bani itu do, ni nasi show le bo. Di dalam lebih jauh malih. โตตุโตตานะมิวติมิวตาตุโตตุโตตานะตะมิชิฮูล่ะไม่แจ้งมาฮูล่ะอะตางาซาระเนลุมิวตาริจะฉันตอตางาดิซาระอะตะตูเรโยคะมะยีมิวตามิมิวติมิวตาจิกวาระเปาะปะบาเรถ้าจังโตตาริอะตางามะซาลุวามะตาวานะไลจาตะมังาโตอะตะสีโดมาเวดิแดฉมองยิดีจาบิโดบุโพยินอฉมองยิชิยินมะตาวาระจาบิมะเนดิอะตะมัยโดจะตันจาตันเฉคันนะเนเกนอะฉมองยิเฉคันยา เช้าเลยอุตส่าห์เดินมาชี้อยู่เดี๋ยวช่วยอยู่เดี๋ยวเช้ามาให้ชี้อยู่เลยนี่เรื่องเช้ามาให้ยืมบุตรเราปุ่นเดี๋ยวมาดูข่าวอยู่ตัวดูยาดูยาเจ้าท่านเนาะแล้วพี่อาจจะอ่านตามใจเนี่ยมาเช้ามาให้รีบไปพูดยังไงยาตาดูตัวดอกไม้ยี่เช้ามาให้รีบก้องเลยตาตัวเนาะเนาะนี่ดอกไม้ยี่เช้ามาให้ยืมกระดาษพูดยังไงตัวเดียร์ยิ่งละตาเลยเช้ามาให้ไหมจะเราพูดยังไงไม่ได้ที่ละเช้ามาให้กงกงซีจิ้งยูบ่เนาะพอดูกระดาษตลาดเจ้าตัวพ
long tara, wabi ngah dola. Dia tu biar nala lau sih tu, ayat itu kemari tu jual mili long wade, kemari ini bawa de. Ada poyi kemia, wan dah wan ni apa? Wan ni raga tu, tu tu kemari ini mili long wan, dah raga tu cuma poyi tu bawa bi haula, tu ngah tua je ni bili. Nada kemari tu, kemari ni nala lingai ni, lau tu jual ada poyi ini mili long dola sudo. Tanya poyi ni mili ting kesan, mili kemari mana ro, baja bawa. ดูมีที่ไปยาบาร์เดียร์เพียร์เดอเองนั่นฉันก็คงบาดว่าเดอแต่พวกนี้วันนี้จะทำตัวกันมาอีเดอโอ้ฉันไม่ปูจีเลยบาดว่าอีบ่อนอสุดอ่ะไม่ปูบ้านเนี่ยเพียร์เดอเชื่อมีฉันไม่จำไม่ได้เลยที่วิโรดเดชายอยู่อ่างมังฉันมองกันง่ายก็เราใส่แต่ดีบาบีพวกนี้แค่ทวีปอ่ะไอ้ยามันนี่เราแต่ชายยามยาวตัวเด็กก็มาเยอะทุกพวกนี้ตัดยาเสียเดอเด็กแต่ก็ไม่นั่นเหมือนกันมั้งมวยองลูกคอเดอสายไปเลยเดอเสียเราเพียร์เดอวิโรดเสียเราลงมาวิเพียร์เ
ခရီးကြုံမွေးအောင်ကိုပြောလိုက်ပါကွယ်ရွှေချင်းမောင်းတွန်းကမှာမောင်ဖုံးပြန်ခဲ့မယ်ဟုတ်လားအဲ့တော့ကြည့်လေကကြပါနော်အဲ့ကြောင့်အတိယောကတော်တွေကိုတကယ်အသက်ရှိတာခုပြောမယ်အတိယောဇာယင်အသက်ရှိသည်ဒီဝဇာယင်လက်တွေ့ပြောမိတတိပြမိနိုင်ငံဥစ္စာတတိပြတိချာမအဲ့နိုင်ငံကဒူတဲ့မကြဘူးဟွန်ဇာနိုင်ငံတဲ့ဘာနိုင်ငံဟာဝါဆိုနာတာဟွန်ဇာကိုရှာစားဟွန်ဇာ ဟိုယံမြစ်တာအစွန်းထဲမှာပုံပါလေးစောက်တယ်အဲ့နိုင်ငံကထောင်ကိုဟာ62ခုနှစ်ကလူရေ၄000ကျော်ပဲရှိတယ်တရက်ကွက်စာတရွာသာလောက်ပါတိတိလေးဗေနီယာမှာတည်ရှိလေဆိုတော့အိန္ဒိယနိုင်ငံဟိမွန်တာတောင်နဲ့ပါကစ္စတန်နိုင်ငံကာတာကိုရန်တောင်ကြားထဲမှာရှိထောင်ကိုဟာ62ခုနှစ်လောက်ကြာမှာမက်ကာရီဆန်လိုအမည်ရှိတယ်အင်္ဂလိပ်ဆရာဝန်ကြီးတယောက်က ဒီတော့တောင်ဒေသတွေကအဲဒီဟက်စကင်းနဲ့ရှောက်ကြည့်နေအဲ့နိုင်ငံတို့ဆင်းကြည့်လို့အံ့ဩသွားတာတနင်္ဂနွေလို့ဘယ်သူမှအသားကမစားဘူးသိရဲ့တနင်္ဂနွေတို့အဲ့ဒီနိုင်ငံမှာခုနှစ်နှစ်နေပြီးတော့လေ့လာတာနောက်နိုင်ငံသားတွေတီးကြတယ်လေ့လာကြည့်တော့ပြည်သက်တို့ရေအဲ့ဒီဟွန်ဇာနိုင်ငံနိုင်ငံသားအလုံးဘာရောဂါမှမရှိဘူးဘာဆေးရောမှလည်းမရှိဘူးတဲ့ဘာစစ်တဲ့ဘာရဲမှလည်းမရှိဘူးဘာမှမလည
sen jauh, dili sen sura ga, naya sahre buku dili. Turu dari memang sahre, ay luar dili sen di bawah. Tapi orang dah ngah dasar ni, dasar ni jazung buboh. Terus si mas sedam siu, ya masih dia tu jem siu. Nah, dah dah orang dua jiro, kau se awu semua mati. Daya daya jauh jama daya. Tu jaga ga. Ada daya jauh ni dole be, jaja mama iwe, dia doa ni, la ni, sa ni, tau ni, ikan ni, tingkan ni ni. Tu di mana ada tu ciri lo siapa ye? Tapi lu siapa jauh kuda tu ia dia leh ni bilik. Ada macam apa yang ada? Tanya. Adi juga kuda biasa ni ada macam si ulam. Lidi dah lalu biau mi biker le. Mana lawa biasa tu? Mana orang jor jor lawa bilik mana biau ada? Alu bahu down kelapa kah ada apa dia? Di poni sari pas jinu lo lepas poni abis ni bunyi lo lah cara di lah. Tapi kalau jauh dua di tiga hari jauh ni macam ni aku pon, oh, labu dah gini jauh dulu kan, terus ya pun dia buat blog dok aku tu ayah bayar jauh nanti lah, ah di pun juga ada,
ไม่พูดแล้วพูดได้แค่พูดได้แต่คุยได้ดีคุยได้นานได้อาไม่เอาดีก็อาเบียนมาได้อากองเลยมีอารมณ์ไหมเอาละคุยคุยเลยไอ้ที่มาอากองเลยมีวุ่นวายอ่ะพ่อไล่ชาร้าอยู่ดูก็ต้องเส้นเราเสียยาวแล้วพูดยังดีพ่อเลยอยู่ดูเช้าเส้นอาคนนั้นเส้นเราเทน่าบ่เนาะโอ้คดีดีเลยเว้ยอันนี้วันเลือดถ่ายละยกย้ายเฉยๆก็ทบไปแล้วเนี่ยอุโบนี่ยกย้ายเดี๋ยวมีอะไรเว้ยไอ้มาชี้เสียจ่อไอ้พ่อได้เอาบาเลย ไอ้พ่ออาจจะอยู่ตรงนี้มาได้ชีวิตสมบูรณ์แต่อาลามาตั้งแต่แบบอยู่ในเนี่ยพ่ออาจจะเป็นเราชีวิตเลยสุดกู้เสียชาวเนี่ยเป็นเนี่ยเด็กชีวิตนั้นแรงงานต้องสิ้นดูละเที่ยวมาพ่อบ่าวไอ้หนึ่งอาจจะอู้เด็กกูเอาตั้งแต่หน้าวันนี้จ้าละพ่อเนี่ยอู้เด็กดีกว่าที่ยังไม่เลยเด็กพ่อลูกไอ้ลูกอาจจะชีวิตมาพ่อไปลูกสาธารณีสาธารณ์เลยสุดก็เยอะที่สุดเลยอยู่ลีบอยู่ละ อันใดเสียจริงดูมีอันใดกูได้มาสายเอาได้เพราะก็ได้ส่งเอาสุดที่มาซาตลาเว่มาสาวเอ็งก็บินก็เช่าเลี้ยงอยู่ในเรื่องว่าต่อสาวอะไรดีกว่าอุตส่าห์ไปสาอะไรเจ้าอันใดเสียจริงมาเลยถ้าจังตัวตุ่นนั่นเดี๋ยววันนั้นอะไรที่นี่อะไรอันใดเสียผู้ชายผู้ใดเสียเราไม่เอาละดีกว่าอุตส่าห์ไปสาจ้ะมูนักเก็ตจังเบียวจ้าสุดวิกฤตในนั้นเช่นกันนักเก็ตมูนัยเอาได้มูนัยมูละ พ่อเจ้าวันนี้เลี้ยงเบี้ยวมาลูกวันนี้เจ้าเบี้ยวมาลูกเป็นยังเจ้าฮะเบิดาเจ้าเนี่ยอิสระเจ้าลูกนั่งอยู่สิบานะป่ะเบิดาเจ้าฮะรู้ทุกอย่างมาบีก้าติดดีกูท้าขบีดีอยู่รอดีเบี้ยวหนวดกูเลี้ยงติดดีขอดูมไอ้มาเดี๋ยวจะบอกว่าอยากดูดูกูมาเที่ยงได้แน่นอนจ้ะรอไอ้ดีนักเก็ตมูนายอยู่เวลาละ ถ้าก็เบิดาเจ้าอิสระเจ้าไม่ยอมไหมอิสระเจ้าอย่างนั้นรู้ทุกมีมาบูดาบาดาเรียห์มุสลิมลูบเชิดว่ารู้ลูบเชิดว่ารู้มุสลิมจริงกูจริงเนี่ยจ้าลูกนักเก็ตมูดายอยู่เวลาแต่อิสระเจ้าด่าลูกได้มาไม่เนาะพูดว่าไม่เนี่ยกูพูดอีกคนหนึ่งดั้มเชิดาแสดงเบียบยามไหมแสดงเบียบยามต่อ ไอ้เราดีเนี่ยไงโมเดลเองเนาะเบี้ยมาวันนี้สุดเบี้ยงานเดชินังเอาไว้นะพอบีโอวีเป็นนังงานอะไรมุสลิมนังงานลีมีอะไรนวดอินเตอร์เดนนังงานลีอายาเป็นตาจาระเล็บเป็นลีลีบีโร่ฮัลโหลนังงานอยู่วันนั้นทั้งอับดุลตุ้ดได้เนี่ยชีดีระตัวเราโอ้นังงานมุนันตัวยูร้องเนี่ยเป็นอะไรดีเจ้ามีมาบีโอคุณเดชินสาวเองเอาเลยวันนั้นมีมาเรียลเลยเบ้มุสลิมลูกพี่ตัวบีลีกูกูจีซัน อยู่ว่าจริงๆอะไรฮะเลี้ยงทองไปเลี้ยงดีนัวไปก็อยู่ได้เลยดีนัวไปอาอยู่บอกกิจการที่เดียวไม่กิจการที่เดียวตัวดีนัวไปขั้นเลยจ้าเราตัวดูอยู่ว่าจริงๆเนาะแล้วถ้าก็ตัวดูอย่างบุคคลต้องป้องกันเลยเลี้ยงทองไปเราสบายดีเชื่อแล้วก็บีบอไอ้สบายพี่เด็กสั่นเนี่ยตัวดูบุคคลนี่ขาดเลยอาอยู่เบี้ยสู้เทียทองไปเราใส่เขยเลยเนาะอะไรเลี้ยงทัวร์เดียวสบายเนี่ย ทำไมเนี่ยจีซันดีนัวรีดได้บิดอ่ะนัวด้านเนี่ยซาจาระพะเล้าไม่ยังเนี่ยลูรีเลยพะเล้ายึดเสดลูรีเลยตัวโตยึดเสดมาเลยไม่ดีหรอกโยนี่จ้าเลยแต่ว่าด้านนั้นสามจีบิดอ่ะยึดเสดนี่จ้าเลยอะไรมุสลิมใส่ลูกเข้าไปเลยอาศัยไปเลยมีมาเรียมุสลิมใส่จีบิดอ่ะอารมณ์เดี๋ยวอารมณ์น่าเลยไปเลยกูกูเปลี่ยนเชนเลยจีเลยบอกยังจีนอ่ะบูดาบัดลูดากับมุสลิมนี่แต่เดี๋ยวลงใคร โอ้เลยโอ้กูเรียนแต่สายเลยสายเลยกูเรียนแต่ไม่สายเลยแต่เด็กก็ลายยาวเนี่ยตัวดูว่ากูตัดได้ไปเลยยาวนานเลยไอ้เยสันมูเรก้าน้อยเรียดว่ามันได้โนดีอะไรบ้างเอ้ไอ้เยสันบอกนักเก็ตมูดายอยู่วันไอ้เอ็ดนาจาวเนาะพูดยังเยอะเกินไอ้มาพูดอะไรนักเก็ตมูดายด้วยตัวไอ้มากูยังเล่าจาวอะไรพูดอยู่ว่าบางคนนั้นเสร็จดีวะเพราะรู้มาไม่เอาได้ยาวอะไรแต่ยาวแค่บาร์เลยกูยังจาวอะไรพอเลี้ยวคนไทยไล่ชูไปได้ปะ คนนี้ก็เลยมาลายว่าตัวจริงไปซื้อมาก็ไม่ยาวดูกูยังชีวิตเนาะกูนี่เดียวมันไม่ยาวดูพูดถึงว่ามาซาตาริบายาไอ้พวกยาพวกนี้กูเรียนบาร์เลยไอ้มาพวกนี้ดูชี้ชะนักกันแล้วพวกนั้นอยู่ในเลยจอยว่ามาไอ้มาบิสซี่ดีสุดไอ้มาพวกนี้ฮอบบี้เกเรที่เจ้าอาจารย์เขามีอะไรรู้ลูกที่นักจีวัยนักเขามีอะไรอะไรตัวดูดาวน่าเลยทำมาอารมณ์มุสลิมสิบเชิดว่าเลยเยสเซตว่าจ้า แต่ก็ส่วนใหญ่กูอยากจีรุ่งเชียนด้วยดีนวลดีมันได้แต่หมูไปไม่ไปเดินอะคู่ตัวแต่จ้าร่าแต่พอเดินจากหูลิ้นเดินถึงไม่ได้บีบไอ้เยสเซมูเลยจ้า
ဝင်တာခင်ဗျားတို့ဒီတန်းလို့နောက်ထပ်ဝင်အောင်မှာပဲလို့ကြီးလို့ဘုန်းကြီးပြောရတယ်လို့ဒီတန်းတော့ကြီးနောက်အညာဒေသတဲ့ဒီမုံတန်းတွေဝင်အောင်မှာခုဝင်ပြီလေခုသေးကုန်ပြီခုလည်းပြည့်စည်ကုန်ခုဘုန်းကြီးလဟောခဲ့တဲ့ဇိုင်းတန်းဘုဒ္ဓလင်းမြို့နယ်သပန်းရွာပါရွာတဲ့ဝင်သွားပြီမုံတန်းအိမ်တို့တော့ပြုတ်သွားတယ်နှိမ်ရတော့ရစရာမရှိအောင်သစ်ပင်မှာပြီးသွားတယ်လူတော်ကန်ကောင်းလို့လွတ်သွားတယ်တင်ရအကုန်ပြိုကျသွားတယ်ဟို6အိမ်လောက်ကတော့အမိုးကြီးအကုန်ပြန်ထွက်သွားနောက်ဘုန်းကြီးအဲ့မဓမ္မပုဇာရတဲ့မြိုင်မှာအိမ်လုံးဝပြည့်စည်တဲ့တင်ရင်က2သိန်းတင်ရင်3သိန်းအမိုးကြီးလွတ်တော့တာ5000အကုန်လူပေးခဲ့တယ်ဒါမှမဟုတ်မနိုင်နိုင်ပါဘူးတဲ့ဘုန်းကြီးရဲ့အကျိုးတရားလေးပြင်ရတာလေအကြောင်းတရားကရက်ဆက်မှုအကြောင်းတရားကအဲ့ရက်ဆက်မှုတွေဖယ်ရှားမှဒီမုံတန်းတွေမလာတော့မှလေရက်ဆက်နေတယ်ဘုန်းကြီးတော်ဘာတယ်ဘလို့တို့ပြီးလုံးလိုက်လှူနေမှာတော့ကိုကြုံတာလေးလှူရတာအရက်ဆက်မှုတွေကိုအဲ့ဒါပယ်ဖြောင်းနေအောင်ကြိုးစားအဲ့တော့ရက်ဆက်မှုပယ်ဖြောင်းပြီးတော့ပယ်ဖြောင်းတော့အန္တရာယ်ကင်းပေးချင်တာပြောမယ်အနာကင်းမုန်တန်းသွားရင်လည်းနာကင်းမုန်တန်းလို့လုတ်တဲ့ခါကျတော့လာဘောတာရဲ့မော်ကျွန်းလာဘောတာမြို့မော်ကျွန်းမြို့ဘိုးကလေးမြို့ပေါ့နော်ဒီဘက်အထက်ကထိတာပေါ့အဲ့ဒါမယောဂီတို့အသက်သာဆုံးကမော်ကျွန်းမျိုးပဲနည်းနည်းလေးပဲထိတယ်သိပ်ပြူကြတာမရှိဘူးငိုလေးပါလေးကွာတာပြူတာလောက်ပဲအ ਨੇ ဆုံးပဲကျန်တဲ့ဟာကြီးတို့စုပ်ပြန်ဘာမှကိုမကြံတာပြူကိုကြတာအသက်သာဆုံးကမော်ကျွန်းပဲဟာမြို့ကြီးသုံးခုပဲဘာလို့မော်ကျွန်းသက်သာတော့လဲနွားမသက်လို့သက်သာသွားတာအဲ့ဒါပြောကြင်တာပဲဘာမသက်တော့မော်ကျွန်းမှာနွားသားမရောက်ဘူးမဲသားမရှိဟာဒါဆိုရင်အဲ့ဒီမှာအစိုးရကတားသက်လမ်းစဉ်ချပေးဦးလားပေးတာပေါ့အစိုးရကပဋ္ဌာန်းပြီးတော့ချပေးတာအဲ့တားသက်လမ်းစဉ်ကိုမွတ်စလင်နဲ့ဟောတို့အဲ့ဒီမော်ကျွန်းမျိုးကဒေါ်မမလေးတဲ့အဲ့တတိမနဲ့အပြိုင်ဆိုးတာတတိမကြီးနိုင်လာနိုင်သွားမတတ်နဲ့တော့တနေ့ပတ်လုံးနွားတွေမသေးတော့အဲ့လိုဒီတတိမကြီးကဲလာတာနှစ်ပေါင်းများစွာယခုအဲ့တတိမကြီးသေးသွားပြီလို့သိရတယ်သေးတော့ဘာဖြစ်လဲမျိုးတင်မျိုးသားတွေကဝိုင်းဆွဲတာဇူပေါင်းလာခဲ့ကလားတွေရှုံအရှုံမတတ်တော့ခုဒီဘယ်သူမှမတတ်ရတော့ပြောရမယ်ထူကြတာဟိုနာကကြီးဖြစ်ပြီဆိုတော့ကိုယ်တိုင်မြင်ခဲ့ရတဲ့တန်ငါတဲ့တော့ကဒီဘုန်းကြီးရှောက်ပြတာဒါဘယ်သူမှလည်းမသိဘူးသူကတော့ဘုန်းကြီးကိုကြည်ညိုလို့ရှောက်ပြတယ်ဆရာတော်တဲ့ဟောဒီမော်ကျွန်းမြို့ကတကယ်အန္တရာယ်ကင်းပေးချင်တာတပြည့်တော့မျက်စိနဲ့မြင်တယ်တပြည့်တော့ရတဲ့နာကဖြစ်ကန်ဒီမှာအဲ့ပင်လေထဲမှာပဲပေါ့ညထဲမှာဘုံတိုင်းလေးဆောက်တပြည့်တော့လေခါတဲ့အဲ့ဒါငါမော်ကျွန်းမြို့တဲ့အာမီပြီးမှတော့ခါတဲ့ဆက်ကိုမောင်းလာတာအားကိုဘုံတိုင်းချချနေအဲ့ဒီမှာဆရာတော်ရေးတဲ့မော်ကျွန်းမြို့နယ်လေရောက်ခံတဲ့မော်ကျွန်းမြို့ကြီးပြောင်းနေတွေ့တော့ဘာတွေ့လဲဆိုတော့အဲ့ဒီရေတဲကနေပြီးတော့မိုးထီလုံနေပါလေးဘက်လေးတန်းအော်ဒန်းအနီကာထားတယ်ဖေဟာတွေ့တယ်ဘာလို့အောင်ဆရာကောအော်ဒန်းအနီဘယ်ကနေပြောင်းလာမှမသိဘူးသူမျက်စိနဲ့မြင်ရတာဟာငါတို့မော်ကျွန်းမြို့မှာအော်ဒန်းလည်းမရှိပါဘူးဘယ်ရောက်လာပါလိမ့်ဆိုတကသူအတူတခြားနေရာနောက်ဆုံးသူဖြတ်မောင်းတော့သူတော့တယ်မှာသူကပုံနေလိုက်တယ်မျိုးတွေမဝင်နိုင်တော့ဘူးအဲနာဂကြီးပြီးအဲမိုးလင်းမှာတညာလုံးသူခိုနေရတာမိုးလင်းမှာယောဂီတို့ရေအဲသူမောထီမြင်မှာမျိုးတိုင်းမြင်ရတဲ့နေရာကိုပြန်လာကြည့်တော့မော်ကျွန်းမျိုးကြီးဖြစ်နေမိုးလင်းတော့မှာအဲ့ဒါနဲ့တည်းဆောင်းချောက်တာညာဘလောက်ကွာသွားလဲလို့နွားတက်တယ်မျိုးတို့လုံးဝမဆောင်းချောက်အကုန်သေးမော်ကျွန်းမှာလူမသေးဘူးသေတဲ့သူဖုံးသိမ့်မကြလိုက်ရအောင်သေလဲနှိမ့်ငယ်ရေတယောက်စားနှစ်ယောက်စားအဲကြောင့်မင်းဆက်ကြနေလို့အာဘုန်းကြီးတို့သွားဟိုအကူကြီးပေးနေပြောပြအောင်မယ်ကြီးစဲလေးတွေ့ရရုပ်တူးလားဟိုတောကကြားထဲမှာမြို့ဘာတွေ့ရလဲဆိုတော့ဘုန်းကြီးတို့အားဒီရောဒီပတ်ဆံဟိုထဲဆရာတော်တို့ကဒီဟိုအိနာစုနဲ့မပေးဘူးလူဦးရင်နဲ့ပေးတယ်ဒါမှမျှတာမှလေတချို့အိနာစုကလင်းနံများနှစ်ယောက်ရှိတာဟိုတချို့ကသားသမီးတွေအများကြီးဆိုအဲ့ကြတော့ဘုန်းကြီးတို့တယောက်ကိုတစ်ထောင်လေးတတ်မှတ်လိုက်တယ်တယောက်တောင်ဆိုတော့ကလေးမြမမိုးတဲ့အရင်မြမရတာပေါ့အဲ့ဒါကြတော့ပိုက်တန်းရွာတဲ့အများဆုံးမို့တယ်သူလန်အောင်တာဒါတရားဘုန်းကြီးတရားစစ်တယ်လို့ပြောဘယ်နှစ်ယောက်လဲဆိုတော့ဟာလို့9ယောက်ရော9000နောက်9ယောက်9000အဲ့လိုမျိုးပေါ့နောက်ဘက်ကြတော့ပြောတယ်ဟောရတဲ့ဇနီးခင်ပေါ်2ယောက်တဲ့သားသမီးရတဲ့6ယောက်နဲ့တချမ်းနဲ့ဒါဘယ်လိုဖြစ်တော့6ယောက်နဲ့တချမ်းဆိုတချမ်းဟိုတဝက်ကပိုက်ထဲမှာတဲ့အဲ့ဒါတော့တောင်းတာပေးလိုက်ပေါ့နော်7ယောက်မွေးမအောင်သူကဟိုတယောက်ကမှမွေးသေးဘူး
อะไรฮะตัวมุ้ยนั่นนะไปหาลูกตู้พี่นั่นมันไม่ได้พี่นั่นไม่เอาอุดดูจีเด็ดแต่เนี่ยเสียดายมุ้ยนั่นมาดีแล้วถ้าจะมาสู้เราเดี๋ยวก็ปูสู้เลยอามีพากันเนี่ยเอาเด็ดตาเดมีก็สังหารสุดบ่งสักคนเนี่ยเอาตาต้องคนเนี่ยทำไปเลยจะหาลูกอาพี่นั่นมันเบี้ยวตามมาว่าจะพาดันยองเขามาไปดีแล้วอ๋อจะจะจะยี่สิบอะไรดีกว่าเด็กเด็กพี่เอ๋ป่ะไอ้มาตุ้ยแกอะไรดีกว่าเราจะการมาดูเบี้ยวไหม พยายามเด็ดยากาบีเด็ดดูในบ้องบ่เล่าจ้าจ้าลีสวยมีตัวเดมาตัวเดมชิวทำยังไงเดมมันในวารีแต่ยังพยายามจะบอกจุ่มไอ้จุ่มไรซ้ำมาแต่บุญจุ่มนั้นยังอีเน่เด็กเด็กเกลือหัวทาราวะไอ้รอพยายามกันนัดว่าหัวเก็บบาดีเด็ดเสร็จตัวมาอะไรก็บาลีสอบยีเด็ดดูยิ่งลุงเอลี่เดีย งั้นเราดูในเชียงบานเราดูในเชียงบานพยายามจะดูไอ้ลุงอะไรแบบโบนามิวเอ็มเป็นช่วงมอลลาบาร์วิดีโอตัวเส้นทางของอามิวชีมีบ้านเดียวลูกจีเร่เดี๋ยวตัวอะไรอดีตคนที่ชอบตัวเดียวไปลูกชอบตัวเดียวสุดหรอลูกพี่อะไรดีกันอยู่เจ้าฮาร์เดอายุงาบากามูเดียคันซาบูดมาตัวเดี๋ยวลูกพี่อะไรอยู่เจ้ากูตัวลูกผู้บ้าไปอาลูกผู้ตัวมันดีกว่าดูชอบอะไรไอ้ดองอ่ะ เอาง่ายว่าเมียเมียขันซ้ำมาลูกพี่จุนเนี่ยมาไอ้ดอกดีนี้ว่าลูกจุนนี่ลูกอับบูไปลูกมือจุนเราไอ้ยองง่ายว่าเรื่องมาเลยยาตายอยู่ห้องอากงโซ่เมย์ยาตายอยู่เนี่ยมาดูเมียตาห้องอากงโซ่เนี่ยตุลุว่าอาตาเรื่องมาเลยดำเนินตาห้องอากงโซ่เมย์งานดีนี้เชียงซาบีโร่ดำเนินตาเด็ดเดือดลงซ้ำเหม่ยบ่ต่อไปเลยเนี่ยพี่ต้องอยู่ได้พี่ต้องโดนได้วันดำเนินนี้จิตตาสานเนี่ยเนี่ยบ่มีอาสวะไอ้ดอกมาเลยสัมผัสได้ดูอาดามมาดามยา อันนี้ว่ามันจะมีอาการจะซีดดีว่ามันจะมีอาการอะไรมันไม่เนี่ยแต่ยังอยู่จีนะคุณน้อยจริงไงน้อยเลยอ่ะอันนี้ว่าเดี๋ยวมาสาวละถ้าจะน้อยดีอ่ะซีบจะไปน้อยดีต้องกินสายโยกะต้องเบี้ยวดีโอ้ยนี่พี่เด็กด้วยกันนะเบี้ยวตัวเราไม่ยากน้อยดีต้องรู้ซีกูเป็นเด็กอะไรเด็กเฮียโยกะกูเบี้ยวดีน้าโอ้ไปจีบปูนี่เลยยีพี่โยกะเลยไหนเนี่ย ไอ้หน้าจริงไงที่ว่าเลยหน้าจริงไงตัวจริงหน้าบ่เนาะที่แดงมาต้องในเรื่องไอ้หน้าจริงไงยี่หูเกาหลีเนี่ยเปรี้ยวเลยลูกชิ้นเนาะอันนั้นต้องด่าว่ะที่เรามาไอ้เที่ยวพังอาดีเลยเที่ยวไปด้วยเส้นอะไรเนี่ยซีบุดเที่ยวไปด้วยเราจะได้ใช้ในยามมาใช้เรื่องมาลูกชิ้นเนาะยังกูไอ้บกุนอะไรมาบันทึกยามมาชีตงวิจิตรตัวได้ชีเดเซมันกูมาไอ้ยี่ดามาเราเลยใช้เราอย่างหน้ากูมวยท่าละลิงอ่างกูไอ้หน้าดีเนี่ยเด็กขาดไอ้โอ้ยเดียมา เสียงท่าระพอจุลลาลาลู่เอเดียยังเอเดียลาลู่เชียงไอ้น้อยจริงไงเนี่ยเสียงท่าระพังอาทิตย์เนี่ยเอกันเนี่ยสาวลูกเอ็มเป็นนางกาวเนี่ยพ่อยิ่งดาวมาไอ้หน้าจริงไงดาวลูกเกินท้ายโอกาสมีเปียตัวเลยเด็กเอ๋ยสวมมาเลยน้าอาดายล่าจริงเนี่ยเมกลิมาเลยน้าดีดาวจ้าบ้าเด็กเอ๋ยบอกเราว่าเกมมาเลยเดียวเด็กเอ๋ยบอกตัวเลยไอ้เกมมาเลยไอ้ยินดัวเราลู่อาซาที่สามเดียวอ่านทวดเราจ้ารอยังงูเสือวิ่งตัวเปียตัวเราอู้เข้าหนีเดี๋ย
ตัวเราเนี่ยเราเบี้ยยี่เต่าเด่นเราตัวไอ้นวดจริงไงเต่าเด่นเราพ่อยี่เลี้ยงเราเบี้ยเราดีเลยฮะตู้ได้ดูยินว่าตัวโอ้ข้าเจ้าเจ้าหูดูยี่ดูสู้เว้ยนี่แหละดีละได้ดูตัวละเนี่ยเนี่ยบาดเจ็บตัวนั้นนวดยี่เต่าหลุดละละฮะไอ้เจ้าก็เนี่ยสามยูตุมีดีอันด้าละจึงไม่เล่นเนี่ยนวดยี่เต่าจ้าแต่แกอันด้าอยู่คนมีตัวละเลยเนาะแล้วดูแต่แกเจ้าตัวว่าเลยไอ้เราดีดีว่าเจ้าเราโมยี่ดูอันด้าเจ้าเราเสพยี่เต่าดู อีอาดาซาเดตัดดวงเนี่ยอาดามซาเดตัดดวงเชิงจิโลยาแต่ว่าปีที่เดชเฉลี่ยดีบ่อาดาซาเดตัดดวงวายอูฮาดูเดเอาลูกดูเลยสุดอ่ะอาดาเดียเฉลี่ยดูมาแต่ว่าปีที่ยังไม่พิลุซาระสุดอ่ะยังไม่ดูสวัสดิ์ทุลุยองอูดูปีที่ได้ยังอาดาซาโดเจ้าเนี่ยเจ้าเรียกว่าจีเลยอูดูวาระ ดามาซาเวดีเวซาเดดิลิสันจะอูชีเดจุเอรีนัวรีเซนอูชีเวไอ้เจ้าจิเลสุดอ่ะดีดีเวก้าไปเรียกจ้าจ้าเนลิสเซฟเชลิลิไอ้เจ้าตัวอูอันตัววาชีเบทายไอ้เราดีลูนารีเลเวไปเที่ยวบาเลลูเซจิอูเนเซียบาเนเซมอูดูลูเซนดีลูนารีดังอาซา
อูชีลุชินตีเวซามะไอ้หลูนาดิอูโหสิจิเลดอญาติอูวา32ปีชีမိမအူဟာ28ပေရှိတယ်။ဒါကြောင့်တဘာဝရာဒီလူသားတွေဒီအတီးရစားတဲ့တတ္တဝါတွေမှာပါလို့မှတ်ပါ။ဘယ်ထဲမှာပါ။ဒါပဲ။အဲ့တော့ကိုကလောဘဇောတက်ပြီးတော့ဒီအသားအားနဲ့ငန်းဆိုင်တော့အသက်တူဖို့ပါသေးကြတဲ့ယောဂများဖို့သေးကြသွားတယ်။အခုကြည့်အဲ့ဒီပုံသားလေးကနေတဲ့အသားအားတွေစားနောက်ဆုံးရုပ်ကြည့်တယ်။အဲ့ဒီအသားအားတွေဆိုင်မဲ့တဲ့။ရရရဒါကြီးအစိတ်တွေပဲလေတဲ့မှာမတဲ့ပဲနဲ့။အဲ့တော့သူရဲ့အသားကြီးကအကုန်လုံးဣပဲ့တွဲကြပြီးတော့လေနောက်ဆုံးဆိုကြပါတော့ဗျာပက်လက်ကြီးပဲသူ့ရဲ့အသားတွေကမြေကြီးနဲ့ကပ်ပြီးတော့အသားပြိတိုင်ဖြစ်သွားတယ်မသေးသေးပဲနဲ့သေးလည်းမသေးရဘူးပက်လက်ကြီးအသားကြီးသာလည်းပြဲလို့သေးခြင်းတော့လည်းမသေးရဘူးအဲ့ချိန်မှာဘာနန္ဒတိဘယင်ကလည်းသူ့လိုပဲသမင်သားစားခြင်းနဲ့ဆိုပြီးတော့နိုင်ငံကိုအရာအမတ်ကြီးတွေအပ်ပြီးတော့လက်နဲ့အပြည့်စုံနဲ့ထွက်လာသူ့နဲ့သွားတွေ့တာဘယင်လန့်သွားတယ်ဘာကောင်ကြီးပါလေမိတော်မရှင်မင်းကြီးကျွန်တော်ကအရင်ကလူသားပဲတဲ့အခုတမင်သားတွေနေတိုင်းစားလို့တမင်တက်တဲ့အသက်အကုသူကံကိုနဲ့မတက်တဲ့အစိတ်တက်ပါတဲ့အသားတွေနေတိုင်းစားတဲ့ဟာတွေကြောင့်ကျွန်တော်အခုလိုအသားပြိတိုင်ဖြစ်တာရှင်မင်းကြီးသူများအသားမစားပါနဲ့တော့အဲ့ကျမှမင်းကြီးလည်းပြန်ပြေးသွားတာမစားရတော့ဘူးဒါကဇက်တကရာတွေကကြားပြီးအခုလက်တွေပြောမယ်တဲ့မသိခင်ကြိတ်တာဖြစ်တာ၃ဦးတွေ့တာတဲ့ဘယ်နှဦးတဲ့တင်လူတယောက်ဖြစ်ပြီလားဆောက်ထကြအကျေပဲပထမတူဟာအယုတ်ဘယ်မှာလဲဆိုတော့ဘုန်းကြီးတို့ဟိုးဟောက်စကိုင်းတိုင်းနေပဲအရာတော်မြို့နယ်ဟောခမောက်နဲ့နီးတယ်နော်ဗာမြို့နယ်တို့အရာတော်မြို့နယ်မုံရွာစမ်းမော်ဆိုတဲ့ဆိုင်ဆိုင်ကိုတန်းတွေ့တာတဲ့သူကမုံရွာမြို့တွေအရာတော်ရုပ်သွားတာပေါ့ဗျာသွားတော့အရာတော်မျိုးနဲ့ရုပ်ဝင်ခံနေကြတော့အဲဒီကားလန်းကိုပြည့်တဲ့တို့ကြီးအသက်60ကျော်လောက်ရှိမယ်အမျိုးသားကြီးတယောက်လေးဘဲထောက်ပြီးတော့ကိုလုံးဒီအဝဆန်းလည်းမဟုတ်ဘူးကားလန်းကိုကုနေတာခွေဟိုနွားတကောင်လိုပဲတဲ့ပွမ်းပွမ်းနဲ့ဒီရဟိုနှိတ်လေးပဲသူမယူမဆိုင်ဘူးတဲ့ဟွန်အတန်ပေးလေတကယ်နွားကြီးတကောင်လိုပဲတလန်းချင်းပဲသွားတာပြက်ပြက်ပြက်နေပေါ့နော်သူတို့ကောက်ဘေးကိုထိုးရက်ပလိုက်ရတယ်ဆွဲချပြီးတက်မိမှဆိုလို့နောက်မှအဲ့ဒီနီနာကရွာပုဂ္ဂိုလ်တွေမေ့ကြည့်တော့နွားပြိတ္တာကြီးတဲ့လူကနေနွားပြိတ္တာဖြစ်သွားတယ်တဲ့အဲ့ဒီလူကြီးကတိတိတဲ့အချိန်ပေါ်အသက်20လောက်ကစပြီးတော့ဒီနွားတွေပဲနေတန်းတက်တယ်နွားတက်တမှာဒီလိုအဲ့ဒီနွားသားတွေပဲစားတာသူကမစားရမနေနိုင်နောက်ဆုံးဘလောက်ဒီအသားစားကြည့်တော့လေအဲ့နွားသားသူအစိမ့်ကိုစားတော့အဲ့တော့နှစ်ပေါင်းများစွာဆော့ဆော့ပြိတ္တာတိုင်းပဲလေနွားတွေတက်တဲ့အာဟုတုကံကိုယ်ခန္ဓာကိုယ်နဲ့မသိတဲ့ဒီသားတွေကိုအယံကရောစားတော့ကြတော့အဲမသိခင်မှာအခုအဲ့ဒါလေးဘထောက်ကြီးနဲ့ပြိတ္တာဖြစ်သွားတယ်တဲ့လူစကားလည်းငါမသိတော့ဘူးတဲ့ကြွေးရင်နွားလိုပဲမြည်ကြီးတဲ့ပုံကြီးမှစားတတ်တယ်အခုတော့သိသွားပြီဒါကြောင့်ဘုရားဟောတရားတွေကဘုန်းကြီးပြောခဲ့ပြီလေနေပေါင်းဘလောက်ကြာကြာအထုထုပဲနောက်တူကတော့တနိုင်းမြို့ကဘယ်မြို့လဲတနိုင်းမြို့နောက်တော့ကာမန်းမြို့ကြောင့်ပြောတနိုင်းမြို့ဆိုတာကရှင်ပြည်နယ်ရဲ့မြည်ကြီးနားဘက်ကအဲ့ဒီနမ်းမျိုးကတယုံမာကြီးသူကဝသားတားကြိုက်တယ်အဲ့တော့သူကတရဏဂုံ၄ပါးဖြစ်သွားတယ်ဘယ်နှပါးလဲဝသားတရဏံကိစ္ဆာမိဟုတ်လားဝသား၉ခွေတယ်မသားမနေနိုင်ဘူးမြဲတဲ့ဝသားကြာတော့ပြည့်တယ်သူကဘလောက်ဆွဲတယ်လို့ဆိုဝသားမှပိုင်ထမင်းမစားတဲ့တော့အဲ့တော့သူကဘာလုပ်လဲဆိုတော့ငါဝသားဒီတန်းဝယ်တာဈေးကြီးတယ်တဲ့ငါကိုယ်တိုင်သက်စားမယ်တွေ့လားငါကိုယ်တိုင်ဝတ်တယ်မွေးသက်တယ်ဝတ်တယ်မွေးပြီးတော့လေသူကိုယ်တန်သက်စားတာညို့တော့တကောင်သက်ယူသူသူတယောက်တဲ့ဘဲကောင်ရောင်းတော့ညို့ပတ်စံလဲအဲ့မှာတအားချမ်းသာလာတဲ့ဝန်သားရောင်းရင်လေစိတ်ကြိုက်စားစိတ်ကြိုက်သက်ကိုယ်တန်သက်တာတော့အတေးဦးမကြီးနောက်ဆုံးပြည့်နှစ်လဲအတော်လဲကြာလာရောဗျာဟောအခုတို့ယူပေးပြီတဲ့သူရေကိုမျက်နှာဆပြီးတော့လေဝက်မွေးတွေပေါက်လာတကူလုံးနောက်ဆုံးအဲ့ဒါဝက်ကြီးလို့អော်ပြီးတော့သေးတယ်နောက်တစ်ခုကကာမိုင်းမြို့ဘယ်မြို့လဲအဲ့ကချင်းပြည်နယ်ပဲအဲ့ဒါဘူကြောက်ဆရာကောင်းတယ်သူကတော့ငားစားတာအဲ့ဒီမှာအဲ့ကာမန်းမျိုးကငားအထွက်ဆုံးအင်းကြီးကိုသူကလေလံရတောင်းထွက်တာငားတွေကအဲ့ငားတွေလို့ပေါ့အစိမ့်လဲရောင်းငပီလဲသိပ်ရောင်းမချောက်လဲလုပ်ပြီးတော့ရောင်းပါဗျာတားချမ်းတာတဲ့တော့အဲ့လူကသူဟောတာပါတာပါပဲတဲ့တော့သူကအဲ့ဒါ
มาเมียมันนี่พยายามพูดมาตัวมันเลี้ยวตัวเลยตัวเลยจีนนี่เว้ยไปเลยจีนนี่เสียสุดละพยายามก็รู้กันไปสุดตัวเลยตัวพยายามอย่าเบี้ยวนี่เด้เดี๋ยวดูอากูดูเด่นเดี๋ยวเราพูดว่าเราพยายามเราสิเด้ไปรู้พยายามเรื่องมันมีเนาะมันก็พยายามไอ้ที่เชื่อมาดูว่าที่มันก้าวในโลกส่งเด่นส่งไปเลยกูดูโลกที่เปลี่ยนโลกมาส่วนใหญ่พยายามตัวเปลี่ยนเมียมาเว้ยกูดูว่าบูไม่ตัวเลยไม่ถึงบูเนี่ยตัวเลย ไม่รู้พยายามมีอะไรช่วยมิชาเราอุกวาดตัวเตรียมเปลี่ยนอะไรโอ้จ้ารอเอ็งเดี๋ยวพยายามสาวกู้ก็จะตีตัวไปไอ้ยาจะตัวปุ่มไม่ตัวไอ้ตัวแรงเงาออกมาซ่ามันนี่นั่งอู้เลยแต่ทำไมอยู่เชื่อซ่าเลยเราจะเราไม่จะได้เจอโจซ่าเชื่อซ่าเราจะเรียกว่าเอ็งซ่าเลยเราจะเราเงาเลยไปเนี่ยเราดูเอ็งซ่าเลยคุยเองนั่งเย่ดีเราต้องสวยดีกว่าทั่วไปเราต้องข้านากัว อ่ะมวยมีเนี่ยทุกลาบิโดลูซเนก้าบีได้ยินชื่อตัวเลยก็ชื่อมีเนี่ยทุกคนโอ้ตอนนี้ก็ชื่อตัวไอ้ยังก็ไปเลยทุกคนมาดูเลยเราดูดีก็มาเปลี่ยนคนเนี่ยลุตี้อะไรเนี่ยใจไปยูรักการก็มาดูแต่ด่างอะไรฮะยามยามซาดเนี่ยล่ะโชซาเด็ดละโชซาวะโชซาจ้าบกูด้วยก้องจูมามีสิได้ยังไงคนนี้ก้องโชจ้าบแต่นี้ก้องจูกับยี่เด็ดดูอ่ะชื่อของพี่พี่ยามไปลุ้นเนาะ ก้าวเนี่ยจริงๆมีมาก้าวเนี่ยจริงๆจะลุยสุดได้ไปได้จะอันดังเอาตาสาเรจิมลูกบ้านเนี่ยใจสุดได้ทีอากูพี่พี่ยังไม่เสด็จเลยอ่ะไอ้ไงก็พี่อันนั้นได้ไงตัวพี่ยูสันได้ไงอะตรงจีมาเลยที่ยูสันเอาเชื่อมันตัวจีสันไม่เลี้ยงเราสิเป็นอะไรมาจีโซไงกู ไอ้ไงกูเดียวดูอาจารย์เนี่ยไงเรียลี่ที่ลูบีมาเลยเว่ยมีบีมาเลยเว่ยแต่เด็กสันเนี่ยมาเช่นเดียวกับยันเดียร์เนี่ยงาดูยีเรียมาเลยเว่ยอันนั้นไงกูยันเดียร์เนี่ยตัวตัวยันเนี่ยไม่รู้ตัวตัวมีอะไรบ่ไอ้ไงอ่ะอันนั้นไงอ่ะยีนี่เดียยีโมดินั่นแหละลูกเป็นสาระดูมีอะไรมาสาวพี่อาวินนั่นตัวลุนเนี่ยว่ามีอะไรไอ้เราอยู่ดูเดียวจะเราดูว่าลูกบ่อาสาเป็นตัวกัตุอะไรยันยีโมดิสู้สาระเด็กข้ามา ยิ่งยิ่งเรียกมาเว้นเอาเงินเนี่ยเด็กงาเด็กของบ้านนู้นอะไรเปล่าลูกบ้านตัวเป็นเสด็จตัวยาตาชีตัวดูดูเปลี่ยนถ้วยจีดูงาพี่ตัวหาดกับยามยูชาเลยตัวใจตัวอะไรดีล่ะดีงาอย่าตัวเราเก้าหน้าเป็นงาเย็นยิ่งโมเดมสาวงาเวสามเอสบีดูไอ้ตัวมันนั่นเด็กค่ะยาเด็กค่ะที่เป็นเลยเด็กพี่ลูกมาชีเด็กงาเรียลลาลาพี่ตัวการว่าพี่จ่าเลยสีแดงพี่ตัว ไอ้งานดีสิเด่นการว่าอยู่พี่ยามอยู่ตัวน้าสูงเงาขาดฮ่าพี่ตัวสาบิดงานดีโย่ลาดอบีเดดูน้าสูงเนาะตีตัวเดียวฮะดีงานอายุตัวใหม่งานดูงานจริงเปลี่ยนซาเรตุจีลาบีดูขาดมองเห็นเอาไอ้ตัวมาพันซาลูไม่เอาตัวพี่ตัวไอ้สันซาเรเขาไม่ยอมพี่ยามเลยยี่ปุ่นเรื่องจีตาเนี่ยเหรอตัวปุ่นอะไรเนี่ยพี่ยามมาอย่าง ไอ้เราอยู่ดูมาอ่ะตัวดีตัวยิ่งเนี่ยบ้องมีอาสวะกับยี่เด็ดดูอันดังอาสาระละยี่ยี่ยี่โมซาระละถ้าตัวเส้นบีนี่เลยกูจีนั่งอยู่ยี่อันนี้ไงงาเลยซาบีอยู่ห้อยี่ยี่โมมาซาดะโตดินเนกิลูดีไอเดนที่ลูดาร์เดียวพี่เอาไปเลยยองเนี่ยบ้องกับบ้านเนี่ยชีวิตอ่ะดีอยู่ซาหน้าจ้าบี ไอ้เรื่องว่าเนี่ยนี่ไงโอกาสเกิดมันเลยแต่จะมาอ่างอาบซาซาไอ้ผู้จะเราอ่างอาบซามันนี่นะที่พี่กงนะไอ้เชี่ยนะไอ้เราดีไงฮะตัวมาซามันนี่ไหนโน่ตัวมันนี่ไหนโน่ตัวขาดไอ้ที่ตัวงาเดียวจะใช้งาเดียงาบลูซายอะไรตัวขาดไอ้มาเดียวตัวดูนี่เนี่ยมาไอ้ที่เป็นเรื่องอะไรไอ้ลูดีลูดตองยี่สิบตัวไอ้ตองยี่สิบไปดูตัวงาสิมีไรจีเดียวดูเขาอย่าลูดตัวจีจีลูเป็นยังไงวิลีมาลีดเอาหน่อยสิได้ ลูกเขาเนี่ยเช่าเสียระเบิดเขาไม่งาซาเสียด้วยไม่ได้เช่าเสียระดีเขาอ่ะไอ้ที่มาตู้มีอะไรไปยาวด่าเราไอ้ที่ลูกเขาตัวเด็ดตู้มีอยู่ดูว่าหรือตู้มีมันไม่ตีเราอ่ะด่าซาหนีเด็กกับเจียนแทนเราขาดตู้มีร่างกายเราใกล้เชื่อผู้ซาเบิดอ่ะมีอะไรมีตัวเดียวไอ้เราพูดอย่างกูรู้ดีอ่ะพูดเทียนเนี่ยอยู่กูใจพูดเทียนเนี่ยที่ลูกเขาเนี่ยลูกด่าซาเราคุณนั่งงานยากอะไรมาเลยลูกด่าซาเรียกยากกว่ามีเด็กเขาซาเรามาได้ไม่รู้เรา ตัวซาเลยโกงมีบ้ามันจะมูเลยเราต้องบรรลุดาวซาเลยบ้าดาวซาเลยเด็กเกซาเลยบรรลุดาวซาเลยลุยสีเลยบ้ามันจะเอาเยสเลยจ้าร่าไม่รู้สาวองซานี่เลยเด็กเจ้าเสียก้อนนะ
อู้นางงานญาติเนี่ยบ่สู้อ่ะนี่พี่တော့โหซ่าทวินได้ไม่ติดบ่อูเปียเหมี่ยวติดทุกข์ยากกวนเนี่ยเหมี่ยวอู้นอกกูซ่าเห็นอัตถิเสียเจ้ามาเลยสรุปเลยพอได้ยกเหมี่ยวติดกูอศีบ่ได้สะสันมาสรุปอ่ะสู้ยาบ่สู้ดีบ่งี้โหบ่เจ๋บวยโหบ่เนาะอ่ปอกผ่อถ่าเลยเหลือจะไว้เอลุเนี่ยอ่ปอกผ่อถ่าเลยบ่ไอ้กออ่ปอกเนี่ยคองดีเหมี่ยวคองอ่ปอมาบ่อถ่าดาพี่รออ่อกก็ไม่ลงหนองฉี่ถ่าดา เมียวอุดเลยเลยครับเขามาปอไอ้อบอมาไอ้มาอัจฉินอัจฉินยีดีเนี่ยคาเดอะคะยีซูนี่เนี่ยด้านี่เนี่ยอุ้งเนาะอุ้งคงคว้าพี่ตัวอะไรซาบุคิดซะเอากว่าเมียวก็ไม่รู้น้องชุบท่าละเอ้ซาได้ดูได้บางอยู่ไม่ใช่บ่าวซาอย่าพี่อยู่นางญาติเดียบาบาได้มาเลยไม่ใช่อยู่เลยอ่ะซางานนี่จะคาเดอะไอ้อุ้งคงเลยบ่ได้เมียวไปเข้าคาเดอะด้านเนี่ยควัดสุขเข้าชะเลยเด้อุ้งคว้าแลนตัวละไอ้มาอุ้งเนาะเดี๋ยวปะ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 กูท่านะปอละละ อะไรเดี๋ยวขึ้นส่วนนั้นก็ทุกคนได้ไปด้วยเช่นตัวซาจาราเราเยอะเสร็จจะสั่งว่าแบบนี้ดีลูกาเด็กการของได้จังเลยไปเด็กขาดเด็กการของยาวในจาราบ่เบี้ยวอีน้องมีอะไรแบบนี้ก็ช่วยจับบาสุดีก็ช่วยมาแต่ตอนนั้นด้วยมีเรื่องดีก็ช่วยว่าต้องเสียดีกว่ามีแต่ดูยี่เด็กมีแต่กระดูกนาตาอู้สาวเอง อันนี้มีส่งสุดาดีลูดาไปลูดาอันนี้มีส่งยันดากรุณาอุ้งส่งด้วยแต่ค่ะล้อมาดูดาอุ้งส่งด้วยเลยเด็ดดูจะดูว่ามาอายุมาตรงว่าดีลูดาวะแต่จังล้อมาดูดาอุ้งส่งไม่เนี่ยยันดากรุณาอุ้งส่งไปด้วยยามาบีนักเก็บเบี้ยเวียเจดานวดาซาจิมาเชียงชินนั่นเนี่ยดูดาวังจิมีอาโอเชียมาดูพิจารณาสิ่งของดี อิจิเดลเชสุเลสุอิเดมิบุญญ์อาตวะเขยันวะหันโหดูอิเดมิบุญญ์ในบานดาเบเซโยโหดูอิมันปุญญาบาเกลระวัตดานาปาจิมาเจนิไดเอาจุลวิยาโด อาทุยาโดตานาปีละภาวนาผู้ดูกามุอภูบาลายาดมยาโกตรงเสด็จบุเจริญญาโกนโดตุขิดาตุขิดามีอามีอาโบโกบังดูอา อเมียอเมียพิเวงาบาโกยอเมียยาจาอยู่เจ้ามาจาดีฉันตาจาดีพิบาสีดีอเมียอเมียอเมียอยู่ดงมุจยาบาโกโล อเมียอเมียอเมียอยู่ดงมุจยาบาโกโลอเมียอเมียอเมียอยู่ดงมุจยาบาโกโล